这没几包，看了。You know, that I'm not.
อาจารย์เนี่ยชาวบ้านนี่ชาวบ้านท่านอาจารย์เองธรรมบุญญาญาณนะโมนะกะอุนิยุสุญาณโตนี่ญาณไว้สักนี้บานี่ท่านอาจารย์เองจริงๆแล้วชื่อเอาในชาวบ้านนี่มามหาปาติณาท่านอยู่สอบเนี่ยท่านอาจารย์ต้องตรัสกับอยู่ในชื่อของท่านนะนะท่านนี้อย่างเงี้ยก็มีญาณอุทิศในชั้นนี้ปริภาติการณาธิการณาสุบินตถามาตมานาสริยะปันนาสันติมาอนามาตัยวะญาโตไอกิยะอนุภาธรรมยีเยสีโพจาชินิตานาสิสิธีธรรมปุราติวินเวมาติภูชิเยเดจุนุปปิเสติลาสัญญาติสุปาวนวะกามาอุปญญานิไอกิยะอนุภีเทวุญาณิญาณสัตตะติกันเนตานาสิสิงาဒုရမုစုစုတို့ရဲ့ဒီဆက်ပုံချအပြည့်ပြည့်ရေခန္ဓာအစီအစဉ်၆ဓမ္မပုဇာတရားဝဲအောင်မြင်စွာချက်ပါနေခြင်းပဲဒုက္ခသာသနာစီကံတိတုသုံးနေရုပ်စုကာတုသုံးနေပေါ်ဆိုပြီးဓမ္မပုဇာတွင်ဒီဆုံးစဉ်တို့ဖြစ်ပါသည်ဆရာတော်ဗျာခန္ဓာအစီအစဉ်ဖြစ်ရာဓမ္မပုဇာတရားတွင်ကနမောတာတသုံးနေရုပ်စုဘုရားတော်၏တရားဝဲစတဲ့ချက်ပါရင်ဖြစ်ပါတော့ဆရာတော်ဧတုဘုရားတရားသံဃာယရဏမြတ်သုံးပါးတို့အားတရားယူကျလက်ဆောင်ငွေရှိခိုးပူဇော်ကုမြော်မှန်လျော့ကြောလိုက်ကြသောပူဇွန်တတကိစ္စကုသကံစေတနာတို့ကြောင့်တရားနာကြွောက်ကြတဲ့အပိဒတ်ပေါင်းသူတော်ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခတ်သိမ်းဆူရင်ခတ်သိမ်းဘီးရန်ခတ်သိမ်းအန္တရာယ်ခတ်သိမ်းဒုက္ခခတ်သိမ်းချုပ်ပြောင်းငြိမ်၍မိမိတို့လူရှိရာမြတ်နုဟာတောင်းတသောလောကီချမ်းသာလောကီပညာလောကီယရဏတို့နှင့်ဘဝတိုင်းဘဝတိုင်းကျမ်းကျမ်းမှမှချမ်းချမ်းသာသာဝမ်းမတသာဖြင့်ခံစားဆန်းစားနိုင်ကြပြီးလင်းအာသင်္ကရတနိဗ္ဗာန်ရှိပြီမြတ်တို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပြီးသာသနာပြုခြင်းတိုင်းပြုနိုင်တဲ့မိသားစုများဖြစ်ကြပါစေ။လူယောဂီတွေကတည်ငါရှိပါသီတာယူပါမယ်။အဟံဗန္တိ တိတရဏိနာတဟအထင်္ဂသမဏဂတံဥပောတထသီလံဥပောတထသီလံဓမ္မယာစာမိဓမ္မယာ
Anugahang Kadawa Dilandita Nibandi Dudiyambi Dadiyambi Ahambandi Tidrani Nadaha Achinga Dhamanagadam Ubodhata Dilam Dhammayasami Anugahang Kadawa Dilandita Nibandi Ya Mahavarami Dhamvarita Namo Tada Bhagavato Arahato Dhamma Dhambu Dhatta Dhammandranangisami, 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 Sami, mi wesika bayi, dudiyami bhogdhandra nangi sami, dudiyami dhamandra nangi sami, dudiyami dhangandra nangi sami, dudiyami bhogdhandra nangi sami, dudiyami Dhammandiyaromya bongo Dhangandangaromya bongo Dharanangukwaya huyue Isami Miwesika bhai Dadiyami bhogdhandranangisami Dadiyami dhammandranangisami Dadiyami dhangandranangisami Dadiyambi Dongji Miao Bodham Yaswabhyaku Dhammandiyaromya Bongo Dhangandangaromya Bongo Dharanangukwaya huyue Isami Miwesika bhai Tidrena Gena Bari Bhunam Panadi Bada Virami Dekha Vrandamari Ami Turavada Kuda Chimha Shaujima Ma I Adinadana Virami Dekha Vrandamari Ami Turavada Bisi A O Yujima, Shaujima Yi,
Abhyama Sariya Viramitika Vrantamariyami Kamakong Khanzajima Shaujima Yi Udhavara Viramitika Vrantamariyami Lele Pyo Sujima Shaujima Yi Uramira Yamisa Pamara Khana Viramitika Vrantamariyami Diye dosa jima, shangji ma i, vikala bhojana viramitika vrantamariyami, nilvanya dasa jima, shangji ma i, nisa, dita, varita, viduga, Tadana, Malaganda, Vilibana, Karana, Mandana, Vibhudana, Thana, Viramitika, Vrantamariyami, Dimouching, Kakongjing, Natongjing, Jishujing, Nanda Lingyin, Nanda Myo Myo Rupo, Shemong Jin Ma, Shong Jin Ma Yi, Osa Diyena Ma Diyena Viramitika Vrantamariyami, Nimya Do Niya Nai, Rindo Ni Thang Jin Ma, Shaujima'i, Imani Tidranina, Tinga Ubodra, Dilandarugan Gatwa, Dhamma Abma Dina Tambarita. ထောင်သောခုနှစ်ကိုကုနှစ်တဘူရဲလာပြီးကျော်ကိုရဲ့နေညကိုရဲ့နရနှစ်ထောင်ဆယ်ရှစ်တောက်ကြနေညရောင်းတိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ကုန်းတလဘုံဆံမြကျွေးရတိုက်ခွင့်မှာ30နှစ်သင်းကိုဝိပဿနာကျောင်းတိုင်ဓမ္မယုံအတွင်း၌လူကျုံသူမိသားစုတို့၏တတိယအကျင့်ရောက်ဓမ္မပူဇာသဖြင့်အခမ်းအနားဖွင့်ဖြစ်ပါတယ် ဓမ္မဘုရားသခင်ခန္ဓာဘွယ်၌အလူရှင်မိသားစုပြန်နေတကွကြွားရောက်ဒီရနာကြတဲ့အပရိသဘောင်သူတော်ကောင်းတို့အားပြန်လဲချီးမြှင့်ဟောကြားအတော်တရားတော်မှာဓမ္မနှင့်ရာဂတိုက်ပွဲတဲ့ဗါတယ်လေဓမ္မနှင့်ရာဂတိုက်ပွဲဥစဉ်တရားမဟောမီတရားဟောတိုင်းတရားပြတိုင်းတရားဟောတော်မယ်လို့ကြွားရင် မြတ်စွာဘုရားရဲ့ကိုယ်စားငါဖះအလုတ်သွားလုတ်တယ်လို့အဲ့ဒီလိုပဲဟောခဲ့ပါတယ်အဲ့ဒီလိုပဲကောင်းစဉ်တတ်ခဲ့ပါတယ်ငါတတ်လို့ငါဟောနိုင်တယ်လို့ငါမလို့မပါခဲ့ပါဘူးမြတ်စွာဘုရားတတန်းတူတော့ကြွမဲ့ဦးဇင်းတို့ယနေ့ပြီးတတ်တည်းဟာမြတ်စွာဘုရားနဲ့တိုက်ရိုက်မပြီးလိုက်ဘူးအဲ့ဒီအတွက်ကြောင့်မြတ်စွာဘုရားရှင်ကပြီးတကသုံးပုံထားခဲ့ အခုဦးဇင်းတို့လက်ထဲမှာမြတ်စွာဘုရားလေးတိချင်းတဲ့ကာဘာတသိန်းအသက်ပေါင်းများစွာယင်းပြီးတော့ထားခဲ့တဲ့သာသနာတော်ကြီးယနေ့ချိန်ထိကြောက်လာပြီတဲ့အဲလိုကြောက်လာတော့မြတ်စွာဘုရားရဲ့အလုတ်ကိုမြတ်စွာဘုရားချုပ်ရမယ့်တာဝကတွေကိုမြတ်စွာဘုရားတတန်းတူလို့ချုပ်ချိန်မှာ မိမိကမြတ်စွာဘုရားကိုယ်စားကျင့်ဖို့ကျင့်ဖဲ့ကျုပ်ဖို့ကျုပ်ဖဲ့ခြင်းကဲတင်တယ်ဆိုပြီးအဲ့ဒီသဘောထားနဲ့ဦးဇင်းတရားပွဲကြွားပါတယ်တရားပြတော့မယ်ဆိုရင်လေငါဤသာငါမူငါနီးငါမပြနိုင်တယ်
အဲ့ဒီလိုစိတ်နဲ့ပလင်မောမတက်ပါဘူးမြတ်စွာဘုရားအကယ်၍သာတတ်တော်တရားရှိနေမယ်ဆိုရင်ဒီပိဋကတ်တွေကိုမြတ်စွာဘုရားကိုယ်တော်ဟောကြားတော်မူပါအခုတော့မြတ်စွာဘုရားမြတ်စွာဘုရားရဲ့တပိသာဝကအချင်းချင်းမြတ်စွာဘုရားရဲ့ကိုယ်စားမတရားပိုတရားအကျိုးများပါစေခြင်းကမိမိဟောတယ်ဆိုတဲ့စိတ်နဲ့ပဲဥစဉ်ပလင်မောတက်ပါတယ်လူရင်းပြောရင်တော့မြတ်စွာဘုရားအလုပ်ကိုလုပ်နေတယ်လို့ဒါဥစဉ်အရင်တော့ကတပြားတွေမှာရှိပါတယ်ဥစဉ်စာမတက်ပါဘူးမဟောပြစီနဲ့လို့တရားပွဲလာလျှောက်တဲ့ပုဂ္ဂိုလ်တွေကိုပြောပါတယ်စာတက်တဲ့ဆရာတော်တန်ဃာတော်တွေကိုဒါပြင့်ဖိပါကျုပ်ကတောသူမှမြုပ်တက်ပြီးတော့ဟဲ့အဲ့ခံပွဲအကြောင်းဆုံးလို့ဖိတ်လို့သွားတာအသားနဲ့တဏခါနဲ့မလိုက်ဘူးစာတပိဒတ်တဲ့ဆရာတော်တန်ဃာတော်တွေဟောတာကြတော့တတိသမီးများအသားနဲ့အဝတ်နဲ့ယရနာနဲ့လိုက်ဖက်ညီစွာကိုယ်ကင်းနဲ့လာပြီးတကယ်တော့ွာချပါလေလို့အဲ့တော့ကြောင့်ဥစဉ်တရားမဟောပြစီနဲ့လို့တရားပွဲလာပြင့်တဲ့လူတိုင်းကိုဥစဉ်ပြောပါတယ်အဲ့ဒီကြားရရမှာဆရာတော်ဟောတာလေဆရာတော်တမျိုးနာရပါဘုရားဆိုတော့အဲ့တော့မှလည်းဥစဉ်ကလက္ခဏာပါအဲ့တော့ဥစဉ်ခုတရားဟောတာလေမြတ်စွာဘုရားရဲ့ကိုယ်စားတားတော်တစ်ပါးအနေနဲ့တရားဒဂမတွေကိုဟောကြားနေတယ်လို့အဲ့ဒီလိုသဘောထားရမယ်အဲ့တော့သာသနာယနေ့ချိန်ထိတည်လာတာ2500ကျော်ပြီ1560ပြည့်တော့အဲ့ဒီလိုသာသနာရဲ့တက်တန်းကတိုးတိုးပြီးတော့နှစ်တည်ကြာလာပါတော့လည်းပဲသာသနာဝင်တို့ဗုဒ္ဓဘာသာဝင်တွေကတိုးတိုးပြီးတော့ဘာသာစိတ်သာသနာစိတ်ဘာသာဤသာသနာဤဘုမရင်ကျက်လာတော့ဘူးရင်ကျက်မှုတွေနည်းလာတကယ်တမ်းဆိုရင်ねခုနရှစ်ပါးသီလယူသွားတယ်ပါဏာတိပါတာသူများအသက်မတတ်ပါဘူးလို့ဗုဒ္ဓဘာသာဝင်မြတ်စွာဘုရားရဲ့သားတွေသမီးတွေရဲ့ခံယူချက်ကသူများအသက်မတတ်ဘူးဆိုတဲ့စိတ်ကိုပိုင်ပိုင်နေနေဆုံးဖြတ်ပြီးတော့မြတ်စွာဘုရားရဲ့ဆုံးမမှုကိုရင်ဝယ်မကြညီဝယ်မကြနားထောင်ရတယ်အတို့ဗုဒ္ဓဘာသာဝင်မှရင်အသက်မသတ်ရဘူးဆိုတာကိုတော့မှတ်ထားမယ်။ဒါဏိဒံလေးပဲရှိပါတယ်။မြတ်စွာဘုရားရဲ့သာသနာအစွန်ပိုင်းလေးပေါ့။အဋိဏာဒါနာသူများပစ္စည်းမခိုးပါဘူးဆိုရင်တတ်တယ်ဆိုတာလဲမုန်းလို့ပဲတတ်တာလဲဖြစ်ရင်ဖြစ်မယ်။တတ္တဝါဒီစားခြင်းလို့တတ်တာလဲဖြစ်ခြင်းဖြစ်မယ်။တတ်ခြင်းလာပြီဆိုရင်ဒေါသပါလာပြီ။မကြည်တတ်လို့တတ်ရင်လဲမာနတို့မစ္စရိယတို့ပါလာပြီ။အကုသိုလ်တရားတွေနောက်ကတန်းစီပြီးလိုက်လာတယ်။အဲ့ဒီအတွက်ကြောင့်မိမိရောအခြားသူတို့ဘာကိုဆင်းရဲကြတယ်ကိုပြုတဲ့ကံတွေကကိုနောက်အရေးတို့လိုက်လာတယ်လို့မြတ်စွာဘုရားလည်းဟောထားပါတယ်ဦးဇင်းတို့တရားကျင့်ရင်းနဲ့လည်းဒီကိုပြုတဲ့ကံတွေကိုနောက်လိုက်လာပုံကြီးဦးဇင်းတို့တပြားကြီးထုတ်ထားပါတယ်အဲ့တော့မြတ်စွာဘုရားရှင်ကသာသနာရဲ့အဆုံးအမအခြေခံသာသနာဝင်ပုဂ္ဂိုလ်များလိုက်လာရမှာသူများအသက်မတတ်ရဘူးဆိုတော့သူများလဲချမ်းသာကိုလဲချမ်းသာတယ်သူများကိုသူများပစ္စည်းမခိုးဘူးဆိုရင်ပြင်သူများပစ္စည်းခိုးရင်သူများလဲဆင်းရဲတယ်နောက်တစ်ချိန်မိမိလဲပြန်ခိုးခံတဲ့အတွက်ကြောင့်သူရောကိုဆင်းရဲတယ်အဲ့ဒါကိုရှောင်ပါခုနသူရာဟိုကာမဂုဏ်ဒါကတော့ရှစ်ပါးသီလတစ်ပတ်တစ်ချိန်ပေါ့လူပုဂ္ဂိုလ်ကျန်တဲ့နေတိုင်းနေတိုင်းဗုဒ္ဓရဲ့သာသမီဘုရားကိုယုံကြည်တယ်ဘုရားကိုကိုးကွယ်တယ်ဘုရားအဆုံးအမကိုနားထောင်တယ်အဲ့ဒီလိုနာခံတဲ့ပုံကိုယ်တွေဟာသူများလည်းအတ္တလည်းမတတ်ရသလိုသူများပစ္စည်းလည်းမခိုးအောင်ကာမပိုင်လည်းမပြင်းမရဘူးတဲ့မုသာဝါဒရှောက်လိန်ပြောတဲ့အလောက်ကသူများရောမိမိရောမိမိလည်းအန္တရာယ်များတယ်သူများလည်းအမုန်းပွားတယ်အန္တရာယ်များတယ်ဆင်းရဲရတယ်အဲ့ဒါကြောင့်မလို့လိန်လည်းလှည့်စားပြောတဲ့စကားကိုလည်းမပြောအောင်သူရာမီရယအယက်တိစာတောက်ပြီဆိုရင်driver မရှိတဲ့ကားလိုပဲအထိတ်မရှိတဲ့များလိုပဲကိုယ်ကောက်ပြီးတော့တိုက်ချင်ရင်တိုက်ဆိုင်ချင်ရင်စိုက်တော့မယ်ဘ
ဘဝတန္တရာကြောင့်ထဲကြတော့ပဲအဲ့ဒီအတွက်ကြောင့်မြတ်စွာဘုရားရဲ့တပည့်သားတော်ဝကသို့မို့မြတ်စွာဘုရားကိုယုံကြည်ကိုးကွယ်တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီသူရမေရယအရက်ကိုတောက်ဆွားခြင်းမှရှောင်ရမယ်ဝိကလဘောဇရာပုဂ္ဂိုလ်ကတော့ညသာစားရင်ကာမဂုဏ်ကိုအားပေးလို့ရှင်းပါသီလစောင့်ထင်းခြင်းအပြင်ကာမတဏှာကိုနိုင်သမျှနိုင်အောင်တတ်ဖို့အတွက်ညသာမစားခိုင်းဘုရားနေသာဂိတဝါရိတစသဖြင့်တိမုတ်ချင်းကာကုန်ချင်းနန္ဒာလင်းချင်းနန္ဒာမြို့မြို့လိုချိန်မုံချင်းအဲ့ဒါဆိုလို့ရှိရင်လေတဏမာနာဒိဋ္ဌိတွေကပ်ပြီးတော့မိမိစိတ်ကိုကိလေသာထဲမှာဗိသိမ့်ပြောက်ဝေးလေသလိုထိမ့်မြသိမ့်မြအောင်ဖြစ်ကုန်တယ်ကာမဂုဏ်ကျွလွန်တဲ့တကြောင်ကာမဂုဏ်လွန်ကျူးလာတဲ့ကာမဂုဏ်မှာတွယ်ကပ်လာတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအာဟုသောကံဒီနောက်ကဆက်တိုက်ဖြစ်လာတယ်ဘဝတန္တရာလည်းမလွတ်မြောက်ဘူးအဲ့ဒါကြောင့်မလို့တိဘုတ်ကကုံကြီးကိုလည်းရှောင်ရမယ်လို့ဘုရားဆုံးမဥစ္စာတေနမဟာတေနမြင့်တဲ့မြတ်တဲ့နေရာကိုလည်းမနေဘူးတဲ့ဟုတ်တို့လေးချင်းသူတွေတည်တည်ချာချာအဲ့ဒီရှစ်ပါးသီလလေးကိုနားထောင်ဒီဘုရားလေးချင်းသူများဟုတ်ကျင်းပတဲ့ဘုရားဆိုတော့တက္ကမကြီးပေါ့ဗျာတတိကရောကြီးရန်ကုန်မြို့ကတတိကရောကြီးချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေအာနာရှိသည်မရှိသည်ဖြစ်စေမြတ်စွာဘုရားရှောင်ကျင်ခိုင်းတဲ့အထဲမှာတထည့်အတွက်အာနာရှိအတွက်ဆင်းရဲသားအတွက်လို့မပါပါဘူးတကယ်ချမ်းသာမယ်အာနာရှိမယ်အဲ့လိုရှိပါတော့လည်းပဲခုနလိုကံ၅ပါးမလုံဘူးဆိုရင်အဲ့ပုဂ္ဂိုလ်ဟာအာဟုသူများနေတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဆင်းရဲတော့ဆင်းရဲပြီမဲ့ထိုကံတရားတွေကိုလုံခြုံအောင်ထိန်းထားမယ်ဆိုရင်ရုပ်မှာလောကမှာဆင်းရဲတယ်ဆိုပြီးနဲ့စိတ်မှာအရိယာသူတော်ကောင်းတို့ချီးမွမ်းတယ်အရိယာသူတော်ကောင်းတို့မြတ်စွာဘုရားအစရှိတဲ့အရိယာသူတော်ကောင်းတွေချီးမွမ်းတယ်အဲ့တော့ဓမ္မပူဇာနဲ့အခုလို့ဓမ္မပူဇာဆိုရင်မပြီးသေးဘူးဓမ္မပူဇာနဲ့သာသနာမှာအာဘဖြစ်ုံနဲ့မရသေးဘူးဒီလောက်လေးပြည့်ုံနဲ့မပြီးသေးဘူးဓမ္မပူဇာတော့ပူဇော်ပြီးတော့မိမိတို့သည်ဓမ္မဆိုတဲ့တရားကိုပူဇော်ပြီးတော့မြတ်စွာဘုရားရဲ့အဆုံးအမနဲ့လွဲနေမယ်မြတ်စွာဘုရားရဲ့တပည့်သားသာဝကစီရင်နဲ့မှမဝင်မဲနဲ့နော်ခုနလိုခက်တံကြံတမ်းမှုတွေဟာလားမာနမှုတွေထောင်ဝါမှုတွေအရာတွေနဲ့ကပ်နေမယ်ဆိုရင်ဓမ္မပူဇာကတခြားခုနတော့အကုသိုလ်တွေကတခြားပဲနှမျိုးဖြစ်နေလိမ့်မယ်အဲ့ဒါကြောင့်မလို့ဦးစင်းကလေးကျုံသူများတရားဖိတ်ကြတဲ့ကဦးစင်းကဩလေးကျုံသူတွေဆိုတော့တထေးတွေတထေးဆိုတော့ငွေမာနဂုံမာနပညာတွေတတ်တော့ပညာမာနဒီမာနတွေသူတို့ပါဆလိုတာကတော့တဲ့ကြားတွေချင်းသေးတွေတောဝက်တွေဆင်းနေသူတို့ကမန်ဆွေကြီးတွေကိုရှိဥထားပြီးတော့ရန်သူလာရင်ထိုးတတ်ဖို့ဟာကိုရှိတန်းတင်ထားပိဒကြီးတောဝက်အစွဲတွေထွက်နေတဲ့တောဝက်ကြီးတဲ့ယုံလေးတွေနဲ့တွေ့ရင်ခမားတို့ဘယ်အောင်ချစ်ကြယုံလေးတွေချစ်ဘာဖြစ်လဲဆိုတော့အန္တရာယ်ကင်းမှန်းသီးလို့တောဝက်တွေဆိုတော့ဒီကောင်တွေကြတော့ရိုင်းနေအစွဲကြီးတွေနဲ့ပတ်ထက်လိုက်ရင်ဘိုက်ကွဲသွားမှာဟုတ်ပြီနော်အဲ့ဒီလိုမန်ကြီးတွေရှိတာတင်းပြီးတော့နေတာဟာသို့တော်လည်းတောဝက်ကသူ့အနေနဲ့သူကတော့အားကိုးတယ်ဆိုရင်ပဲသူ့အတွက်တော့သူအားကိုးရတယ်ဆိုရင်ရန်သူကင်းရလားမကင်းဘူးသူကလည်းတတ်တာပဲနော်အဲ့ဒါကြောင့်မလို့လေးကျုံးသူတွေဟာချမ်းသာတဲ့တတိတွေဟိုပညာတတ်တဲ့ပုံကိုယ်တွေမန်ကြီးတွေနဲ့ရှေ့မှာထားပြီးတော့မနေပါနဲ့အစွဲကြီးတွေနဲ့မန်ကြီးတွေနဲ့ဟုတ်ပြီလားအေးဓမ္မပူဇာဆိုပြီးတော့နော်သာဓုခေါ်ပြီးတော့ရေစက်ချုံနဲ့မပြီးဘူးနော်မိမိစိတ်ကိုမိမိမပြင်းဘူးမြတ်စွာဘုရားရဲ့သမီးတော်တွေသားတော်တွေဖရာအကြိုက်သူတော်ကောင်းအကြိုက်မဟုတ်ဘူးဆိုရင်ကြည်လှပါမလားမလားဒါအဲ့ဒါအရေးကြီးတယ်ဘာဖြစ်လို့ဦးစင်းဒီတရားတွေဟောတာလဲဆိုတော့ဒီမန်ကြီးတွေနဲ့ရှေ့ထားပြီးတော့သေးတဲ့တတ္တဝါတွေဟာစင်ကြီးတွေတောဝက်ကြီးတွေကြားကြီးတွေ
လင်းယုံကြီးတွေမွေမွေးတွေအစွဲတွေပါမလားဟုတ်လားအဲ့ဒီအစွဲတွေကမန်နေပဲသူ့ဘာအစွဲတွေရှိတယ်အာကိုတယ်ဆိုတဲ့မာနမရှိဘူးလားအဲ့ဒီလိုမန်ကြီးတန်းတန်းနဲ့သေရင်အဲ့ဒီလိုမန်ဆွေတက်တဲ့ဘဝရောက်သွားလိမ့်မယ်ဓမ္မပူဇာကတော့ဓမ္မပူဇာပဲမန်ကြီးကတော့ပါမသွားဘူးလားအေးဒါတွေကအများကြီးရှိပါတယ်အဲ့တော့ဥစဉ်ကစိုးရင်လည်းနော်လူဘဝမှာပဲအသွင်ပြောင်းလို့ရပါတယ်လူဘဝဟိုဘက်မှာအသွင်ပြောင်းလို့မရဘူးလူဘဝဥစဉ်ဒါခဏခဏပြောတယ်နော်လူဆိုတာဘုံကံကြီးမားတယ်ဘုံကံကြီးမားတဲ့လူသားဟာနတ်တဲ့မြမာတဲ့ဘုံကံကြီးတယ်ပိသကြီးဘာဖြစ်လို့ဘုံကံကြီးလဲကျုပ်လည်းတရားဟောတာလိုက်ကလည်းလွတ်နာပဲဘယ်လွတ်လို့ဘယ်ရောက်ကလည်းမသိဘူးလွတ်တော့လွတ်နာပဲဘာဒီမှန်းသိလို့ပြီးတော့လည်းပြီးသွားတာပဲနော်လူပြည်မှာဖျားပွင့်လားလူပြည်မှာနတ်ပြည်မှာဖျားပွင့်လားမြမပြည်မှာဖျားပွင့်လားအမြဆုံးဖျားကဗမာပွင့်တာလေဒါကိုမမေ့ပါနဲ့ဒါကိုမမေ့နဲ့ဟုတ်ပြီနော်မြတ်စွာဘုရားဖြစ်ဖို့အတွက်ပါရမီဖြည့်တာလေနတ်ပြည်မြမပြည်မှာဖြည့်တာလားလူပြည်မှာလားဒါကိုလေခဏခဏမမေ့နဲ့ဟုတ်ပြီနော်နောက်တစ်ခုမမေ့ရမှာကတရားကျင့်မယ်တရားအားထုတ်မယ်သီလရှင်ဝတ်မယ်ယံဝတ်မယ်အခုထွက်မယ်မူးမယ်ယူးမယ်အတော်ကြာပြန်ပြီးတရားအားထုတ်မယ်သီလရှင်ဝတ်မယ်ယံဝတ်မယ်လုပ်လို့ရတာဘယ်ပုံမှန်ရတာလဲလူပုံကပြောင်းကျင်သလိုပြောင်းပြင်းကျင်သလိုပြင်လို့မရဘူးလားဒါတွေကိုမမေ့ပါနဲ့ဟုတ်ပြီနော်မမေ့ပါနဲ့အလွန်အရေးကြီးပါတယ်အဲ့တော့လူဘဝမှာကဘုံကံကြီးတဲ့အတွက်ကြောင့်ဟုတ်လားအခုခဲရိုက်မယ်အခုကြက်တိုက်မယ်အခုရေတောက်မယ်အခုဖုံးယူမယ်အခုတရားထုတ်မယ် ਨੇ ဘဝအသွင်ပြင်းတော့သိုးတယ်ကောင်းတယ်ပြုလို့မရဘူးလားအဝေစီကြောင်းလည်းပြုလို့ရတယ်ငရေကြီးရှိတာလည်းကြောင်းလို့နိုင်တယ်လူပြည်နတ်ပြည်ဗမာပြည်ရောရောက်မစွမ်းနိုင်ဘူးလားလူသားတွေစွမ်းနိုင်တယ်ဟောပြီနော်သောတာပတ္တိပတ္တရာဂမိမဲ့အနာဂမိမဲ့အရဟတမဲ့ကူးအောင်ရောလူသားတွေမစွမ်းနိုင်ဘူးလားအဲ့ဒါကိုမမေ့နဲ့ဓမ္မပူဇာနဲ့အာဘမဖြစ်နဲ့ဟုတ်ပြီလားဓမ္မပူဇာတော့ကတို့ဓမ္မပူဇာလုပ်ပြီးသားလေးရှင်ပြုပြီးနော်အဲ့ဒါအလူလေးလုပ်ပြီးအလူအသိကြီးဆောက်ပြီးအကြောင်းကြီးဆောက်ပြီးနဲ့အာဘမဖြစ်နဲ့လို့ဟုတ်ပြီလားအဲ့တိုင်းအာဘဖြစ်လို့ပြီးပါမလားမပြီးဘူးဒါကိုဦးစင်းတော့ကစိုးရင်တော့တို့လူသားတွေတို့သားတော်တွေမြတ်စွာဘုရားသတိသားသမီးအချင်းချင်းစိတ်တည်ပြင်းနေတဲ့ပိသကြီးဘာပြင်းရမှာလဲစိတ်တည်ပြင်းခြင်းနဲ့ဟုတ်ပြီနော်တောထဲမှာတောဝဲတွေခုနကတော့တောခွေးတွေကြားတွေจิตစိတ်တွေခြင်သေးတွေသူတို့အစွဲတွေအာကူပြီးလိုက်လိုက်တိုက်ခိုက်နေကြတာတောတောင်တွေငိမ့်ညမ်းရဲ့လားအေးအဲ့လိုအစွဲမာနအဲ့လိုခက်တာနဲ့အာကုသူတရားတွေနဲ့ဖီစည်းနေလို့ရှိရင်အဲ့ဒီဖီစည်းတဲ့ပုံကဘယ်တော့မှမငိမ့်ညမ်းသလိုတဲ့သေးပြီးလည်းငိမ့်ချမ်းတဲ့ဘဝမရောက်ဘူးအဲ့တော့တရားဓမ္မတွေအခုဒီနေ့အလုပ်လုပ်တယ်ဆိုတာနောက်နေ့ထမင်းစားဖို့နောက်လာနေစားဖို့ဟုတ်ပြီလားပြစ္ဆုတ်ပန်စီးပွားရှာနေတာအနာဂတ်အတွက်မဟုတ်ဘူးလားအခုလည်းဒီလိုပဲတဲ့တို့တရားဓမ္မတွေသေပြီးသွားရမယ်ဘဝအတွက်ကြိုတင်ပြင်ဆင်စေခြင်းပါတယ်ဟုတ်ပြီလားကြိုတင်ပြင်ဆင်စေခြင်းနဲ့ဘသူနဲ့မှမရှင်နဲ့ဘသူနဲ့မှမတိုင်းနဲ့ကိုယ်စိတ်ကိုယ်ရာစစ်သိငူစရာတော့ရပါဟောလေကိုယ်စိတ်ကိုယ်စစ်တဲ့ဟောပြီနော်ကိုယ်စိတ်ကိုယ်စစ်ပြီးုံနဲ့ပြီးမလားပြီးပါဘူးမကောင်းတဲ့စိတ်ကိုပြင်လိုက်ပါစစ်ကြီးကတော့ပြန်စစ်ပြီးမကောင်းတဲ့စိတ်တန်လန်းကြီးနဲ့နေလို့ရပါမလားပြီးပါဘူးဩငါရဲ့မကောင်းတဲ့စိတ်ကြီးကမကောင်းတဲ့သွားမကောင်းတဲ့ဘဝရောက်မယ်အကြောင်းတရားပဲလို့သိပြီးကိုယ်စိတ်ကိုပြင်ပါဟောပြီနော်ပြင်စေခြင်းနဲ့နော်လူဘဝဆိုတာခဏပဲရှေ့သွားရမှာမဟုတ်လို့နောင်သွားမယ်ဘဝမရောက်ခင်လူဘဝတွေကကောင်းတဲ့ဘဝမြတ်တဲ့ဘဝရောက်ဖို့အတွက်ပြင်စေခြင်းနဲ့ပြင်လို့မရဘူးလားပါဏာတိပါဒအသက်မတ္တဆိုတာပတ်ဆံပေးရသလားဒီတိုင်းစွန့်ရတာလားမသက်ဖဲနေလိမ့်မပြီးသွားဘူးလား
ဝိညာဉ်เสียမလို့ဘူးအာနာရှိဖို့မလို့ဘူးဟုတ်ပြီလားသူများပြည်စီမခေါ်ဘူးကာမဘာမိမဘူးအာမူတာဝါဒမလိမ်ဘူးဆိုတာကောရှောင်ဖို့ခက်တလားလွယ်လားဒါပဲနဲ့အလိုလိုက်လို့တာဒါပဲနဲ့တစ်ဖက်ကပြုမယ်ဆိုရင်တစ်ဖက်ကဘာပြန်ကြည့်ရမလဲငါသည်မြတ်စွာဘုရား၏သားတော်သမီးတော်ဖြစ်ရဲ့လားမြတ်စွာဘုရားနှစ်သက်တဲ့ပုဂ္ဂိုလ်ဖြစ်ရဲ့လားဖရားရဲ့အဆုံးအမကိုလိုက်နာတဲ့ပုဂ္ဂိုလ်ဖြစ်ရလားလို့တော့ဖရားကိုတော့เนาะသေသေးချာချာပြန်ပြီးတော့မျက်နှာတော်ကိုပြန်ဖူးလိုက်ပါခင်ဗျားတို့အိမ်မှာနေတိုင်းဖရားမရှိခိုးဘူးလားမရှိပါဘူးဘယ်စိတ်နဲ့ရှိခိုးလဲရှိခိုးတာတော့ဩဃာသာဩဃာစိတ်ကအလုရှိရောက်ဟိုရောက်ဒီเนาะဖရားရှိစိတ်ရောက်ရဲ့လားရောက်ပါတယ်ခင်ဗျာအဲတယောက်နှစ်ယောက်ပဲဖြစ်နေတယ်เนาะစိတ်ကတခြားစီလွင့်နေတယ်တဲ့မြတ်စွာဘုရားကိုနှောင်ရှိခိုးမယ်ဆိုရင်မြတ်စွာဘုရားရဲ့မျက်နှာတော်ကိုကြည့်ပြီးတော့ဖရားတပည့်တော်မှသည်မြတ်စွာဘုရားရဲ့သမီးပါဗျာသို့မဟုတ်အဲ့လိုမဟုတ်ဘူးနဲ့လောဘဒေါသမောဟခုနလိုပါဏာတိပါဒအသက်တမ်းမဲ့ခိုးမယ်လူမယ်လိမ့်မယ်အဲ့ဒီလိုအကုသိုလ်တရားတွေများနေဖရားတပည့်တော်မှသည်အမိုက်မှပါဗျာလေးကျွန်းသူကပါပြီးတော့လေးကျွန်းသားတွေပါအကုန်ပါတော့ဗျာလေးကျွန်းသူတွေမဟုတ်လေးကျွန်းသားတွေပါအကုန်ပါတာဟုတ်ပြီနော်ဖျားကတော့တယ်ဖျားကတော့တယ်ဖျားဖူးတယ်ဆိုတာအတိတရားနဲ့ကတော့ပါနောက်တစ်ခုကအရှက်တရားအကြောက်တရားနဲ့ကတော့ပါရှက်တယ်ဆိုတာဘာပြောတာလဲအဲရှက်တယ်ဆိုတာခင်ဗျားတို့နွားတွေခွေးတွေအရှက်ရှိလားမရှိပါဘူးအဲအဲ့ဒါအရှက်မရှိတဲ့ပုဂ္ဂိုလ်အဲ့ဒီရောက်ကုန်တာပဲဟုတ်ပြီနော်အရှက်တရားမရှိဘူးဆိုရင်အာဟုတုတရားနောက်ကပါမလာဘူးလားမရှိပါဘူးအဲ့တော့အရှက်မရှိတဲ့တော့တတဝါမှာသမီးအရှက်ရှိသေးလားဒါရှိရှိလေးကိုယ့်အောင်ချဲ့တွေးလိုက်အကြောက်တရားရောရှိသေးလားမရှိပါဘူးဟမ်တတ္တဝါအကြောက်တရားမရှိတဲ့ဘူးလားဘူးအကြောက်တရားကင်းမဲ့လာပြီဆိုရင်ဘာမှလည်းမခံတော့ဘူးနော်ခုနကမကြောက်တာအကြောက်တရားမရှိဘူးဆိုတာဆိုလိုတာကတော့အဲမင်းတို့ရင်မတော့နဲ့မူးမဲ့ယူးမဲ့မူးရင်စိတ်ကိုထိန်းလို့မရဘူးအဲ့လိုမရလို့အပြစ်တွေကျူးလွန်လို့ရှိရင်မင်းတို့ရဲဖမ်းပြီးထောင်ကြလိုက်မယ်ဆိုရင်အဲ့လိုပြောတော့ကြောက်လားအဲ့ဒါမျိုးမကြောက်တာခိုးမယ်လူမယ်တိုက်မယ်ခိုက်မယ်ဆိုရင်မင်းတို့နိုင်ငံတော်ဥပဒေကျွလွန်တဲ့ကြောင့်ရဲလာဖမ်းပြီးထောင်ကြလိုက်မယ်ထောင်ထဲမှာနော်အလုပ်တွေပြန်မှန်းသွားခိုင်းလိုက်မယ်မကြောက်ဘူးလားလို့နော်အဲ့လိုပြောရတဲ့အချိန်မှာနိုင်ငံတော်ဥပဒေကျွလွန်မယ်ဆိုလို့ရှိရင်အဲ့ဒီဘက်ကအကြောက်တရားမရှိတဲ့ကြောင့်ထောင်မကြဘူးလားမကြပါဘူးခင်ဗျာထောင်ကြတော့ကောင်းလားမကောင်းဘူးလားအေးအရှက်အကြောက်မရှိတဲ့ပုံကိုများဟာတဲ့လူဘဝမှာပြန်ပြောမယ်ဆိုလို့ရှိရင်တဲ့အရိယာတွေမုန်းတဲ့ပုဂ္ဂိုလ်တဲ့မိမိရဲ့တန်ត្រာပြီးအပေလေးပါကြမှလည်းမကြောက်ဘူးဟုတ်ပြီလားငရေတိတ်ဆန်ပိတ်တာအတူတကယ်ဆိုတာမရှိဘူးလားရှိကြကိုလွတ်မလွတ်သေးဘူးလွတ်အောင်မယုံရသေးဘူးဆိုရင်ကြောက်လို့လားမကြောက်လို့လားမကြောက်လို့ဒုပိတ္တကြီးလွတ်ပြီလားအဲ့ဒါအကြောက်မရှိဘူးပေါ့ဟုတ်ပြီနော်အဲ့တော့အရှက်တရားမရှိတဲ့အကြောက်တရားမရှိတဲ့ဘဝဒီမှာလွတ်အောင်ယုံကြမယ်ဟုတ်ပြီလားအဲ့တော့ဟိရိဩဒပတရားလို့ခေါ်ပါတယ်သိကြမှတ်ထားနော်မိမိကဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာဏာကြီးကြီးမာမနလောဘဒေါသတွေနဲ့ထောင်းထုံထားနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကကြံတဲ့ပုဂ္ဂိုလ်ကြံတဲ့ပုဂ္ဂိုလ်ကအဲ့ဒီပုဂ္ဂိုလ်ကြည့်ပြီးတော့ချစ်သလားမုန်းသလားနှာခေါင်းမလျှော့ဘူးလားဒီပုဂ္ဂိုလ်ပညာတာတတ်တာဘလို့ကြီးဒီပုဂ္ဂိုလ်ပြဿနာချမ်းသာတာဘလို့မောက်မားတယ်ဘလို့ခက်ထန်တယ်ဘလို့ကြမ်းတမ်းတယ်ဘလို့ရိုင်းပြတယ်လို့အောက်ကပုဂ္ဂိုလ်ကတစိမ့်ပြန်မခတ်ဘူးလားအဲ့တော့ခက်ထန်ကြမ်းတမ်းမှုသည်မိမိကိုမိမိနော်သိခါချခြင်းပဲခက်ထန်ကြမ်းသောသာကြမ်းတမ်းသောဆက်ဆံပဲဆိုရင်မိမိကိုမိမိပြန်ပြီးသိခါချကြရမချဘူးလားသိခါပြန်ကြစီတဲ့သဘောမဆောင်ဘူးလားအေးအဲ့ဒါကြောင့်မလို့မြတ်စွာဘုရားရဲ့သားတွေသမီးတွေဖြစ်ဖို့လိုတယ်။မြတ်စွာဘုရားအဆုံးအမကိုလိုက်နာဖို့လိုတယ်။မဲ့တွေဖိုးတွေရတာမရတာခဏထားပါ။ထားလိုက်ပါအောင်ခဏပဲထားတာကြာကြာပဲထား။ဟုတ်ပြီလား။အရှက်အကြောက်တော့ရှိရမယ်။အနည်းဆုံးလူပုဂ္ဂိုလ်များသည်တရားကျင့်ကျင့်မကျင့်ကျင့်တရားအထုတ်ထုတ်မထုတ်ထုတ်ငါးပါးသီလတော့လုံအောင်ထိန်းရမယ်။ခင်ဗျားတို့နေတိုင်းထိန်းနိုင်ရဲ့လား။စဉ်းစားမယ်နော်ကိုယ့်အကူမေးဘယ်သူနဲ့မှသွားမညှိနဲ့ကိုယ့်ဘကူညှိသေးတော့ကိုတယောက်တည်းကိုယ့်ရဲ့ကံကကိုယ့်ရဲ့စိတ်ကကိုယ့်ကိုဒီဇိုင်းဆွဲလိုက်မိမိရဲ့အနာဂတ်ဘဝသည်မိမိရဲ့ကံတရားရဲ့တရားသူကြီးပါပဲတ
တရားသူကြီးရဲ့အမိန့်ချကံတရားရဲ့ပြုရဲ့ပြုတဲ့အလိုအတိုင်းမိမိဘဝခန္ဓာမရဘူးလားမိမိဘဝအနာဂတ်ဘဝရဲ့ဆုံးဖြတ်ချက်ဒီဘယ်သူကဆုံးဖြတ်တာလဲကံတရားကဆုံးဖြတ်တာဟုတ်ပြီနော်အဲ့တော့အနာဂတ်ဘဝကိုယောဂီတို့ပိဋကကြီးပိုင်ပိုင်နိုင်နိုင်ဘာဆုံးဖြတ်နိုင်ပြီလဲစဉ်းစားရမယ်နော်ဦးဇင်းတို့အရေးကြီးပါတယ်ဦးဇင်းတို့အခုအသက်ရှင်ရပ်နေနေတာဒီအလုံးမတန်ဖိုးကြီးပါတယ်ဟုတ်ပြီလားရရှိတဲ့အချိန်ကြီးကအလုံးမတန်ဖိုးကြီးပါတယ်အဲ့ဒီတန်ဖိုးကြီးတဲ့အချိန်ကြီးကျမ်းမာကြီးတွေသာသနာနဲ့ကြုံတာတွေကိုအဲ့ဒီမှာအလားအသမဖြစ်ဘဲနဲ့အကုသို့ထပ်မတိုးကြပါနဲ့နော်အရှိတ်ကြောက်တရားကိုနော်ရှောင်နေသမျှရှောင်လွတ်နေသမျှလွတ်အောင်ယုံရမယ်သူတော်ကောင်းအကြိုက်ဖရာအကြိုက်မိမိပြောဆိုလုပ်ကံရလားလို့စစ်ဖို့ရောမသိဘူးလားအဲ့ဒါနေတိုင်းနေတိုင်းနာစစ်ပါမမိပြီလားနေတိုင်းစစ်ငါနေတိုင်းဖရာရှိခိုးရင်ဖရာမျက်နှာတော်ကိုခူးပြီးတော့ဖရာတပီတော်မသည်မြတ်စွာဘုရားမကြိုက်တဲ့အပြုတ်ဘုံအပြောဆိုမလုပ်ပါဘူးဖရာမြတ်စွာဘုရားရဲ့သမီးတော်ပါဖရာမြတ်စွာဘုရားရဲ့သားတော်ပါဖရာလို့မြတ်စွာဘုရားရှိမှရေရေဝံအာမခံရရမယ်ဟုတ်ပြီနော်ဖရာရှိမှပန်းနေဝေနေအောင်ထိုးပြီးတော့ဖရားအဆုံးမနဲ့ဆန်းကျင်ပိဖြစ်နေလိုက်ဖက်မှုရှိပါမလားရှိပါပါအေးလေးကျွန်းသူတွေအားအရေးကြီးတယ်မှန်ပါပါခင်ဗျာနော်ခင်ဗျားတို့ကိုဦးဇင်းတို့ကယဟန်ဆိုတော့မြတ်စွာဘုရားရဲ့သားတော်ဆိုတော့ဓဂမကြီးတို့တကဓဂမကြီးတို့ကသာသနာတရားကြီးဖြစ်တော့ဖို့ပုဂ္ဂိုလ်တွေကိုပို့ပြီးတော့ကောင်းစေခြင်းကျန်တဲ့လူမကောင်းခြင်းလားတော့မဟုတ်ဘူးဓဂဓမ္မတို့ကအချိန်လဲအားတယ်ငွေလဲရှိတယ်စွန့်လဲစွန့်နိုင်တော့ပို့ပြီးတော့မကောင်းစေခြင်းဘူးလားကောင်းပါအဲ့ဒီကြားရရမှာပို့ပြီးတော့ကြောက်သေးကြသွားတာမျိုးကိုမဖြစ်စေခြင်းပါဘူးဟုတ်ပြီနော်လူလဲလူမဲသာသနာပြုလုပ်ငန်းတွေလဲလုပ်မယ်လူမှုရေးထောက်ပံ့မှုတဲ့ကောင်းတဲ့အလုပ်တွေတော့လုပ်နေရင်းနဲ့မိမိစိတ်ကမကောင်းတဲ့ဘဝကိုရောက်စေတဲ့အဆွန်အဆအညစ်အထွေးတွေကိုမပါအောင်တော့ပြုကြပါဟုတ်ပြီလားအရာပင်းနဲ့ဆုံးတော့ဆုံးမကြတာပေါ့ဆုံးတော့ဆုံးမကြပြီမဲ့ဆုံးမတိုင်းလိုက်နာနိုင်ကြလားလို့ကဲဆုံးမတိုင်းလက်နာနိုင်ပါမလားအေးအဲ့ဒါကိုဦးဇင်းကတရားကောင်းစဉ်ကဓမ္မနဲ့ရာဂဘာလဲဓမ္မနဲ့ကဲအပြည့်တက်လာတယ်ဥမအဲ့ဆောင်းနေရာချပြီပေါ့ဓမ္မဆိုတာဓမ္မဆိုတာဘာကိုခေါ်တာလဲဓမ္မဆိုတာတရားရာဂဆိုတာမသိမသိဟောပြီနော်ဒီပစ္စည်းကိုဦးဇင်းကလိုချင်တယ်ပစ္စည်းကိုလိုချင်တယ်လိုချင်တော့အဲ့ဒီပစ္စည်းကိုမကြိုက်ဘူးလားကြိုက်ပါဗျာကြိုက်ပြီးတော့မလုံအောင်ချုပ်မထားဘူးလားကြိုက်မထားဘူးလားကြိုက်ပါချုပ်ကြိုက်ထားတာဟုတ်ပြီနော်အဲ့တော့ဘာပစ္စည်းလဲလို့မေးရင်ကာမဂုဏ်ပစ္စည်းဘာပစ္စည်းလဲကာမဂုဏ်ပစ္စည်းကာမဂုဏ်ငါးပါးမြင်စရာတွေကာမဂုဏ်ဟုတ်ပြီလားအမြင်အာယုံကာမဂုဏ်အကြာအာယုံကာမဂုဏ်အနတ်အာယုံကာမဂုံအရသာအာယုံကာမဂုံအတွေ့အာယုံကာမဂုံကာမဂုံမနှပါလဲငါးပါးအဲ့ကာမဂုံတရားငါးပါးသည်လိုခြင်းစရာယူခြင်းစရာရခြင်းစရာကြိုက်ခြင်းစရာခဲခြင်းစရာကြီးပါပဲခင်ဗျားတို့လေးကျုံသူတွေမှာရွှေငွေကြောက်တံပရမများတွေမရှိဘူးလားရှိပါတယ်ကိုလိုခြင်းလို့လောက်ထားတော့ကိုလိုခြင်းနဲ့ပစ္စည်းကိုသူများကိုအလှဒါနပြုလိုက်လားတိမ့်ထားလားတိမ့်ထားတယ်ဆိုတာမဟုတ်တာလေကြိုက်ခဲတာဟုတ်ပြီနော်တရားလေးကျုံးသူတွေအိမ်တော်မရှိဘူးလားရှိပါတယ်ခင်ဗျာအပြုတရားမပါဘူးပါတယ်လားနည်းနည်းပါပါပေါ့မလားနည်းနည်းပါပါနည်းနည်းပါပဲဘာပဲဖြစ်ဖြစ်ညားတာနဲ့နဲတာနဲ့ပဲဒါပေမဲ့အိမ်တော်ကြတဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့ကာမပိုင်းကိုနော်ကာမပိုင်းကလာပြီးတော့ကိုယ်လာဆွဲတော့ကိုကအဲ့ကာမပိုင်းကိုလည်းပြန်ပြီးတွေ့ပြီးပြန်မဆွဲထားဘူးလားသူကြိုက်ကိုကြိုက်ပေါ့ဗျာ
ယောက်ျားဖြစ်သူကလည်းမိမဖြစ်သူအာယုံကာမဂုဏ်ကိုလိုချင်တော့ကြိုက်ခဲမထားဘူးလားတိမ်စီထားတယ်ဆွဲထားတယ်နော်တွေ့ထားတယ်ကတ်ထားတယ်ဒါအောင်ဆိုလိုတာဓမ္မဖြစ်သူကလည်းတကားကိုကာမဂုဏ်ဝိထုကြီးကိုလူကျင်တော့ရောင်းယူတော့ကြိုက်ထားတယ်ခဲထားတယ်ဆွဲထားတယ်တိမ်စီထားတယ်ဟုတ်ပြီလားလွတ်ကြသလားရံမဖြစ်တဲ့ခါပေါ့ဗျာဒါကတော့အခုခေတ်ကနည်းနည်းရံမဖြစ်တဲ့ခါဘာပဲပြောတာသဘောနဲ့ပြောမယ်ဆိုအများနဲ့ချုပ်ပြောမယ်ဆိုရင်ကာမဂုဏ်ဝိထုယောက်ျားမိန်းမဆိုတာကအရစကားပြောတာတကယ်တမ်းကျတော့ဘာ၄လဲကာမဂုဏ်ဝိထု၄ဘာ၄လဲကာမဂုဏ်ဝိထု၄ပါဗျာအခုဓမ္မကြီးတို့ဒီပိဋကကြီးကာမဂုဏ်ဝိထုလို့ကိုယ့်ကိုမသိပဲနဲ့ငါဟာယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလို့သိမထားဘူးလားကာမဂုဏ်ဝိထုတော့အလှအပလေးတွေနဲ့ဆင်ကျက်လိုက်တော့ကာမဂုဏ်ကပိုပြီးတော့ထက်တန်ဟိုရင်ရောထင်ရှားမလာဘူးလားအဲ့ထင်ရှားလားချောတဲ့ဥမာတက္ကမတယောက်ဝင်မယ်ချောတဲ့ယောက်ျားနဲ့မချောတဲ့ယောက်သားနဲ့ရှင်ဘယ်ယောက်ျားကိုပိုပြီးတော့ညွတ်မလဲချောတဲ့ယောက်ျား तू ကပိုပြီးတော့ကြိုက်ခဲကာရာဂဆိုတဲ့ကြိုက်ခဲတတ်မှုကိုပိုပြီးတော့ဖိတ်ခေါ်တယ်လဲသဘောမဆောင်ဘူးလားအေးအဲ့တော့လောကကြီးကိုဦးဇင်းတို့ကြည့်လိုက်တဲ့အခါကျတော့သူကြိုက်ကိုကြိုက်ကြိုက်နေကြတယ်တဲ့ဟုတ်ပြီလားအမှန်ကငါတို့လင်မယားတွေငါတို့မိသားစုတွေလိုအောင်မိတာတကယ်တမ်းကျတော့ပြန်စစ်တော့ပါလိမ့်လေကာမဂုဏ်ဝိထုချင်းချင်းတဏ္ဍာကမလိုချင်ဘူးလားတဏ္ဍာကလိုချင်တယ်တဏ္ဍာကလိုချင်တော့အားထုတ်တယ်အားထုတ်ပြီးရတော့လွတ်သလားဟောအဲ့လိုဆိုရင်ဓကမဖြစ်သူလို့ပြောရပြီမယ်အရင်စလိတ်တော့တေကိုကောက်တော့ပါလေတဏ္ဏာနဲ့ကာမဝိတုတဏ္ဏာမရှိဘူးလားရှိပါဘူးအဲ့တဏ္ဏာဖယ်ရင်ကြံတဲ့ခန္ဓာကြီးကဘာဝိတုဖြစ်သွားပြီလဲကာမဝိတုကြီးတဲ့စစ်ပါသတိချာချာစစ်ပါတရားနာတဲ့ယောဂီတိုင်းမှာကာယုံ၅ပါးကာမဂုဏ်တရားတွေကိုမလိုချင်တဲ့ပုဂ္ဂိုလ်ရှိလားလိုချင်တဲ့ပုဂ္ဂိုလ်ကြီးပဲမဟုတ်ဘူးလားလိုချင်တာပါခေါ်လဲတဏ္ဏာလိုချင်တဲ့အရာကိုရအောင်အားမထုတ်ဘူးလားအဲ့သင်္ခါရဟုတ်ပြီနော်တဏ္ဏာနဲ့သင်္ခါရဘာဖြစ်လို့ဒီလိုဖြစ်ရတာလဲဆိုတော့အမှန်ရှိတဲ့သဘောတရားကိုမသိဘဲနဲ့အမှန်မရှိတဲ့သဘောတရားကိုအမှန်ရှိပြီတကယ်သို့သွားဆွဲလို့တဲ့အဲ့ဒါကြောင့်ခင်ဗျားတို့မျက်စိလဲပါလေအမှန်ရှိတာကိုမသိဘဲနဲ့အမှန်မရှိတာကိုပဲအမှန်ရှိတယ်လို့ဖြစ်နေတာကိုအမှန်ရှိတာကိုရှိတဲ့အတိုင်းမသိအောင်မောဟကအမောင်ချထားတယ်မောဟကအမောင်ချမှာသခိုးဆိုတာအမောင်မှခိုးလို့ရတာဟုတ်ဒါအရင်တော့ကအခုခေတ်ကတော့လင်းလဲခိုးတာဟုတ်ပြီနော်ရှိတော့ရသခိုးလာဆိုရဲ့မောင်ကြီးနဲ့ပါသခိုးပေါ့ဒါရှိတော့ကသခိုးအခုကသိပ္ပံခေကြတော့အခုသိပ္ပံခေသခိုးပေါ့ဗျာအဲ့တော့ရှိတော့ကတော့သခိုးကအလင်းကြောက်တယ်တဲ့အဲ့တော့မောင်မသခိုးကခိုးလို့ရတာဆိုတော့အခုလေတဏှာကမောဟအမောင်အဝိဇ္ဇာအမောင်ချထားမှတဏှာကကျက်စားလို့ရတာဂျိုင်းယောဂီတို့ရဲ့ပိဋကတ်တို့ရဲ့စိတ်မှာအမောင်ချခံမထားဘူးလားခန္ဓာရဲသူကပြောတယ်အမှန်ပါဗျာပဲပြောတာပဲအမောင်ချခန္ဓာတာရှက်လည်းမရှက်ဘူးကြောက်လည်းမကြောက်ဘူးမြတ်စွာဘုရားအမောင်ခချခန္ဓာတာကိုဘာလို့ရမလဲအမိုက်မောင်ကွယ်ပြောက်အလင်းသို့ရောက်ကဲပိဋကကြီးအမောင်ထဲမှာနေသလားအလင်းထဲမှာနေသလားခင်ဗျားတို့ကဘုန်းကြီးမြောက်ပိဋကအမောင်နဲ့နေလေအလင်းနဲ့နေလေမောင်တလဲလင်းတလဲဝမ်းတာတလဲဝမ်းနဲ့တလဲကြည်ဘူးတလဲမကြည်တလဲစွင့်တလဲကြောင်းကြတလဲဝမ်းမြောက်တလဲနဲ့ဒီလိုပဲလှိမ့်ပိတ်ပြီးနေကြပါရဲ့ဟုတ်ပြီလားဖះကြိုက်သလားကြိုက်ပါအေးအရာကိုစေဦးဇင်းကပြောပြီးကိုယ့်ရဲ့အပြုအမူအပြောဆိုအလုတ်ကင်သည်ဖះကြိုက်သလားဖះကဘာပဲခိုင်းလဲမောဟနဲ့အဝိဇ္ဇာနဲ့တဏှာကိုမပဲခိုင်းဘူးလားယောဂီတို့ကြတော့အဝိဇ္ဇာနဲ့တဏှာယဉ်ကြီးစီးပြီးတော့တန်ဇရာခီးသွားနေကြတယ်အဲ့ဒါဘာဖြစ်လို့လဲဖ
ဖယားကိုလည်းမကြောက်ဘူးဖယားမကြိုက်ဘူးဆိုတာကိုလည်းမဟုတ်ရဲမရှက်ဘူးသူတော်ကောင်းတွေမကြိုက်တာကိုလည်းမရှက်ဘူးဒီတဏှာနဲ့ရာဂတဏှာရာဂဆိုတဲ့အာယုကာမဂုဏ်ကိုခံစားခြင်းနဲ့ဒီတဏှာအကြောင်းဘဝရည်တွက်လို့ရပြီလားအေးဒါပဲနဲ့လွတ်သလားအေးအဲ့ဒါကိုမြတ်စွာဘုရားရှင်လက်ထက်ကမေဥတ္တရာမေဥတ္တရာတတိကရောသူအိမ်အောင်ကြတာကမိဘတွေပေးစားတာနဲ့သဘောတူတာယူရတော့သူယူတဲ့ယောက်ျားကဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိနဲ့လည်းမိဘသဘောတူတော့ပေါင်းရတာပေါ့သူတို့ရဲ့မူလသတိကြီးနဲ့အလိုလိုက်ရတာသူတို့ကအရင်တော့စဉ်းစားသားသမီးဟုတ်သတိအိမ်မှာလက်ထဲထိုးနေတာရှင်သာရိပုတ္တရာရဲ့သမဘဝင်စားမှုအပေါ်မှာကြီးရဲ့သဘူရဲ့အဲ့ဆွမ်းရဲ့လောင်းလိုက်တဲ့ကုသိုလ်ကံကြောင့်ဒိဋ္ဌာဓမ္မဝေဒနိယအကျိုးပေးလိုက်တော့ထဲထိုးတဲ့မြေစာတွေကရွှေပကဲတွေဖြစ်ကုန်တာအဲ့တော့တထေးကြီးကနေသူတို့ကပြောတယ်ဒါတထေးရဲ့မြေပါတထေးပိုင်ပါတယ်လို့ပြောတော့တထေးကငါမပိုင်ဘူးတဲ့မင်းတို့ရဲ့ကောင်းမှုကြောင့်ရတဲ့အတွက်ကြောင့်မင်းတို့ပဲယူပါဆိုတော့မောင်ပုံနာတို့မေပရိဒ္ဓတို့တထေးဖြစ်မသွားဘူးလားအဲ့တထေးဖြစ်သွားတာရှင်သာရိပုတ္တရာကလည်းမြတ်စွာဘုရားရဲ့အလိုကြောင့်အာယုကာမဂုဏ်ကိုပယ်တတ်ထားပြီးတော့အရတမဲ့ကူးတဲ့ပုဂ္ဂိုလ်និရောဓသမာဘဆိုတဲ့စိတ်ကိုတန်ရှင်းတဲ့ရှင်အောင်ရှင်းတဲ့ပုဂ္ဂိုလ်အဲ့ဒီလေယာမြေကောင်းအစီအနေကြီးကချက်ချင်းစိုက်ပြိုးမယ်ဆိုဒိဋ္ဌဓမ္မဝေဒနည်းအကျိုးပေးနိုင်စွမ်းရှိတယ်။မောင်ပုံနာနဲ့မေပရိတကလည်းရောသူတော်ကောင်းစိတ်ဓာတ်ရှိတယ်။အဲ့ဒီနေ့ကနက္ခတ်ပွဲသဘင်ရှိနေတာတောင်မှသူတို့သွားမပြောပါဘူးတထေးကြီးရဲ့အလုပ်ကိုပဲလုပ်နေတယ်တထေးကြီးကကြီးမွန်းတယ်ဒီကောင်းလေးယူစားတယ်ကျူးစားတယ်တော့ငါအလုပ်ကိုအလုပ်လို့သဘောထားပြီးလုပ်တယ်သူတို့စိတ်ထားမဖြူစင်ဘူးလားစိတ်ထားဖြူစင်တယ်အဲ့လိုစိတ်ထားဖြူစင်တဲ့အတွက်ကြောင့်ရှင်သာရိပုတ္တရာကလည်းនិရောဓသမာဘဝင်စားပြီးတဲ့အချိန်မှာအဲ့ဒီယဟန်ကိုလှူမယ်ဆိုရင်အမျိုးသမီးဖြစ်ခဲ့တော့မိဘယားကြီးဖြစ်နိုင်တယ်အမျိုးသားဖြစ်ခဲ့တော့တော့ဘယင်ကြီးဖြစ်နိုင်တယ်တထေးကြီးဖြစ်နိုင်တယ်အဲ့လိုဒိဋ္ဌဓမ္မချက်ချင်းပဲအကျိုးပေးနိုင်စွမ်းရှိတော့လူတိုင်းကိုတော့ချီးမြှောက်လို့မရဘူးတဲ့အယတမဘိန်းစားသခိုးသွားချီးမြှောက်လို့ရပါမလားမရပါဘူးချမ်းသာတဲ့ပုံကိုယ်ကြီးကတော့အတိတ်ကကောင်းမှုကြောင့်ချမ်းသာပြီးဖြစ်နေပြီအဲ့တော့ငါဆင်းရဲတဲ့ပုံကိုယ်ကြီးကိုပဲချီးမြှောက်မယ်လို့အဲ့ဒီလိုစည်ရသားတွေကိုဉာဏ်နဲ့ဖြန့်ကြည့်လိုက်တာမောင်ပုံနာနဲ့မေပရိဒ္ဓတို့ကစိတ်ထားဖြူစင်နေစိတ်ထားမြင့်မြတ်တယ်နော်တထေးမဟုတ်ပင်နဲ့စိတ်ကဘာဖြစ်လဲမြတ်တယ်မြင့်တယ်ဖြူတယ်ချမ်းသာတာနဲ့စိတ်ထားမြင့်မြတ်တာနဲ့တခြားစီပဲဟုတ်ပြီလားချမ်းသာပြီးစိတ်ထားမြင့်မြတ်တာနဲ့စည်ရပြီးစိတ်ထားမြင့်မြတ်တာနဲ့မကွာဘူးလားကွာပါဘူးကွာတော့သူတော်ကောင်းတွေအဲ့ဒီချိန်မှာတထေးကိုမျက်နှာလိုက်လာစိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်မျက်နှာလိုက်လာစဉ်းစားတော့သူတော်ကောင်းတွေကြိုက်ဖို့လိုတယ်ဆိုတာဒါကိုပြောတာအဲ့တော့မှမောင်ပုံနာနဲ့မေပရိဒ္ဓကစိတ်ထားဖြူစင်နေမြင့်မြတ်တဲ့ယူသားတယ်သူတို့ကငါသူတို့လင်မယားကိုငါချီးမြှောက်မယ်ဆိုပြီးတော့မောင်ပုံနာထဲထိုးတဲ့ရှိကိုရှင်သာရိပုတ္တရာကြီးကဆုံးခံကြွလာတယ်ဒါကဓမ္မတွေစဉ်းစားပါဦးဇင်းတို့တန်ဃာတော်တွေဟာတက္ကဒကမတွေအတွက်ပါဟုတ်ပြီနော်ဦးဇင်းတို့ကိုယ့်အတွက်ကိုကျင့်ကြံရတယ်မြတ်စွာဘုရားသာသနာတော်ကြီးကိုဆောက်ရှောက်ရတယ်ပြီးတော့ပစ္စည်းလေးပါတက္ကဒကမတွေကိုမချီးမြှောက်ပါဘူးလားချီးမြှောက်ပါဘူးအဲမကောင်းမှုမှလည်းမပြုအောင်ကောင်းမှုကိုလည်းပြုနိုင်အောင်ဟုတ်ပြီလားကိလေသာတွေမပယ်သနိုင်လည်းပယ်သနိုင်အောင်မဲ့အစဉ်စဉ်တူပွားအောင်မဆောက်ရှောက်ပါဘူးလားဆောက်ရှောက်ရတယ်ဦးဇင်းတို့ရန်ကအဲ့လိုသုံးမျိုးသောတောင်းဝန်မိမိရဲ့တန်ត្រာပြီလွတ်အောင်လဲထမ်းဆောင်ရတယ်သာသနာတော်ကြီးအရှိတီကြအောင်လဲဆွမ်းဆောင်ရတယ်ပစ္စည်းလေးပါဆောက်ရှောက်တဲ့တက္ကရာကမတွေကိုလဲဆောက်ရှောက်ရတယ်အဲ့လိုဆောက်ရှောက်တာဖိတ်ခေါ်လို့ကြွလာတယ်လားမဖိတ်ခေါ်ဘဲနဲ့ကြွလာလားမောင်ပုံနာကရှင်သာရိပုတ္တရာအရှင်မြတ်ကြီးဗျာအရှင်ဘုရားသမာဘောက်ကိုនិရောဓသမာဘောက်ဝင်စားပြီးဖရာတိပြီးထဲထိုးတဲ့နေရာကြွပါလို့ဖိတ်သလားဖိတ်ပါဘူးဩသူတော်ကောင်းတွေကကြည့်ကြသူတော်ကောင်းကဲတင်းတဲ့ထဲပါဖို့ဒုဒကာရမတွေလိုတယ်
အရိယသူတော်ကောင်းနေရဲ့အရေးအောက်ရောက်ဖို့လိုတယ်အရိယသူတော်ကောင်းနေရဲ့နော်သဘောတူကြည်ယူမှုရဖို့လိုတယ်မလိုဘူးလားမှန်ပါဘူးဗျာအခုတော့မောင်ပုံနာထေထိုးတဲ့နေရာသွားပြီးဆုံးခံနေဗျာနော်သူတော်ကောင်းနေချီးမြှောက်ကြတယ်ကေတင်ကြတယ်တရားဓမ္မတွေကိုထေထိုးရင်းနဲ့မောင်ပုံနာသမင်းမေပရိဒဆုံးလာမပို့သေးတော့ထေထိုးပြီးခဏနားနေချိန်မှာရှင်သာရိပုတ္တရာရောက်လာတော့ရှင်သာရိပုတ္တရာကခြုံပုတ်ကိုကြည့်ကျုံဘုတ်ကိုကြည့်တော့မောင်ပုံနာကအကင်းပါတယ်။အာရှင်သာရိပုတ္တရာဇဘူလိုတွေနဲ့တူတယ်လေ။သွားထိုးတဲ့အတန်။သွားတိုက်တဲ့အတန်ကိုဘယ်လိုခေါ်လဲ။ဇဘူ။အဲအဲ့ဒါနဲ့ရှင်ရှင်မောင်ပုံနာကဓာလေးနဲ့အကိုင်းလေးခေါ်ပြီးတော့ဇဘူရန်လေးလှုပ်ပြီးတော့လှူလိုက်တယ်။လှူပြီးတော့ရှင်သာရိပုတ္တရာကရေကိုသွားကြည့်နေပြန်တယ်။အဲ့တော့မောင်ပုံနာကဩရှင်သာရိပုတ္တရာကြီးရေသုံးဆောင်ရင်းနဲ့တူတယ်ဆိုပြီးတော့သူ့ရေခွက်နော်ယူပြီးတော့ခတ်လှူတယ်အဲ့လိုခတ်လှူပြီးတဲ့အခါကျတော့ရှင်သာရိပုတ္တရာယမေပရိဒ္ဓလာမဲ့လမ်းဆုံးခံထွက်ပြန်ရောသူတော်ကောင်းတွေစောက်ရှောက်လိုက်ကြတာကိုဒဂါရမတွေကောင်းတဲ့ကောင်းမြတ်တဲ့မြတ်မြင့်တဲ့မြတ်မစောက်ရှောက်ကြဘူးလားစောက်ရှောက်ကြတယ်မေပရိဒ္ဓကအဲ့ဒီမှာကိုပုံနာရှိဆုံးလာလောင်းတဲ့အချိန်မှာရှင်သာရိပုတ္တရာဆုံးခံတွေ့တော့ဟာအတော်ပဲတဲ့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးဖူးပြင်ဖို့ကမလွယ်ဘူးမြတ်စွာဘုရားရှင်ရဲ့အကတာဝကတပါးဖြစ်တယ်တဲ့ငါရှိတော့ဆုံးခံထွက်လာတာထူးတာပဲတဲ့အရတော်လီစွာတဲ့အဲ့တော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုတပည့်တော်ဆုံးလုံးမရစေဆိုပြီးတော့လောင်းတော့တဝက်ပဲအလူခံတယ်မောင်ပုံနာပင်မနေတာကိုမေပရိဒ္ဓကိုငါတဝက်ပဲအလူခံမယ်တဲ့တဝက်ကမောင်ပုံနာအတွက်တော့ယူသွားပါလို့ဆိုတော့မေပရိဒ္ဓကမလာပါဗျာတဲ့သီသီချာချာနားထောင်တော့သူတော်သူကောင်းများလူတော်လူကောင်းများဘလို့ဆက်ဆံကြတယ်လဲဆိုတာဖရာတပည့်တော်မှာတို့လင်မယားနှစ်ယောက်ကိုတဘောအစာတခဏအစာအတွက်မချီးမြောက်ခဲနဲ့တန်တရာအတွက်ချီးမြောက်တော်အားဖြင့်ဆွမ်းအကုန်လုံးအလူခံပါဗျာစိတ်ထားမမြင့်မြတ်ဘူးလားမြင့်ပါဗျာเนาะအဲ့ဒါကြောင့်မို့လို့လေရှင်သာရိပုတ္တရာကြွတာဟုတ်ပြီနော်အဲ့ဒါနဲ့အိမ်ပြန်ပြီးဆုံးမြန်ချက်ဆုံးမြန်ချက်တော့ပြန်လာတော့မောင်ပုံနာကြီးဆုံးဖို့တော့နောက်ကြကိုပုံနာကြီးတဲ့ကျမလာတော့သောပါတယ်တဲ့ဒါပဲနဲ့ကိုပုံနာကြီးရှင်သာရိပုတ္တရာကြီးဆုံးခံကြတာတော့ကျမလှူလိုက်တာနဲ့အိမ်ပြန်ပြီးဆုံးချက်ရလို့နည်းနည်းနောက်ကြသွားတယ်တဲ့ကျမဆွမ်းလောင်းခဲ့တဲ့ကုသိုလ်ကိုအမြယူတော်မူပါလို့ဆိုတော့မောင်ပုံနာကလက်သီးနဲ့ထားထူလာသာရုခေါ်လာစိတ်ထားလေးတွေနော်သူတော်ကောင်းများနော်လူတော်လူကောင်းများကျင့်သုံးတာနော်အဲအဲ့ဒီလိုမောင်ပုံနာကလည်းငါလည်းတဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုဇဘူနဲ့ရေလှူလဲရတယ်တဲ့ငါရဲ့အလှကိုလည်းအမြတမ်းပွေးပွေးပါတယ်ဆိုပြီးအမြသုံးကြီးဝေတော့မေပရိဒ္ဓကလည်းသာဓုခေါ်တယ်သာဓုခေါ်ပြီးလင်မယားနှစ်ယောက်ဓမင်းစားလဲပြီးရောနာနာနေနေအိတ်ကြတာအိတ်ရနိုးတော့ထေဇာပတ္တရာရွှေဒီဖြစ်ကုန်ရောဟောပြီနော်ဂါရမတွေစဉ်းစားပါဒါကစိတ်ကူးရင်ရှောက်ရေးထားတာမဟုတ်ပါဘူးတဲ့စိတ်ကူးရင်ရေးထားတာမဟုတ်ဒိဋ္ဌဓမ္မဝေဒနီယအာဟုသူကလည်းအများကြီးချက်ချင်းချိုးပေးတယ်ကုသိုလ်ကလည်းအဟုန်ကြီးချက်ချင်းချိုးပေးတယ်ဒါတွေကအများကြီးရှိပါတယ်အဲ့လိုနဲ့သူတို့တတိဖြစ်လာတော့သူတို့မိုးလိုက်တာကမေပရိဒ္ဓခုနကတော့မောင်ပုံနာနဲ့မေပရိဒ္ဓတို့ကမွေးလေသမီးတယောက်မွေးတယ်အဲ့သမီးကသူမနာဥဒင်နာမေတော့မေ့သွားအဲသူကအိမ်အောင်ကြတာခုနအိမ်အောင်ကြတာအိမ်အောင်ကြတော့ယောက်ျားကဒိဋ္ဌိကြီးဖြစ်နေတော့မြတ်စွာဘုရားလည်းမဖူးပါဘူးတန်ဃာတော်ကလည်းဆုံးမလောင်ပါဘူးတန်ဃာတော်လည်းမဖူးမြင်ရဘူးတဲ့ဥပုပ်လည်းမဆောင်ရဘူးမလွန်စားနိုင်မှုအိန္ဒိယမှာကြတော့အဲ့ဒါနဲ့တနေ့ကြတော့ तू ကစဉ်းစားမိတယ်ငါသည်တဲ့မြတ်စွာဘုရားရှင်ကိုဖူးမြင်ရဖို့တန်ဃာတော်တွေဆွမ်းလောင်းဖို့ဥပုသ်တွင်တည်ဆောက်ဖို့အတွက်အခွင့်အရေးရဖို့တော့ငါအကြံတစ်ခုရပြီဆိုပြီးတော့သီရိမာပြည့်တဇာမကိုတွန်းခါတယ်ကာမဂုဏ်ရာဂအစာမကြီးလို့ရလားအရာဟုတ်ဟောပြီနော်အဲ့တော့သူတော်ကောင်းများကြံကြတာပြောတာနော်
သူတို့အိန္ဒိယမှာဆိုရင်တအားအယူသီးတာတချို့ဆိုလို့ရှိရင်ဓကမကသူ့အိမ်ပြန်မယ်၃ရက်ကြာမယ်ဆို၄ရက်ရောက်၄ရက်မှရောက်ရင်အဲ့ဒီဓကမမောင်းတော့အဲ့ဒီလောက်သူတို့အယူကြီးတယ်အယူသီးတယ်ပေါ့အခုတော့သီရိမာကိုသွားပြီးတော့တနေ့ကိုအပြာတသိန်းနဲ့အသပြာတသိန်းနဲ့သူ့ရဲ့ကိုစားသူ့သထေးကြီးနဲ့နေဖို့ဓကရမတွေကာမောက်အစာမကျွေးလို့ရနော်အစာကျွေးရတယ်သူ့ရဲ့ယောက်ျားကြီးကကာမဂုဏ်ပေါ်မှာကြိုက်ခဲထားတာကြိုက်เสียခဲเสียမရှိရင် तू နေရဲ့လားမနေတဲ့အတွက်ကြောင့်ဘာလို့ရလဲကြိုက်ခဲเสียဆိုပြီးတော့သီရိမောင်သွားပြီးတော့တနေ့ကအသပြာတသိန်းနဲ့ငားပြီးတော့15ရက်စာငားတယ်အဲ့လိုငားပြီးတော့ခုနတတိကတော့မြတ်စွာဘုရားကိုလည်းဆွန်လောင်းနေတရားနာနေသံဃာတော်တွေလည်းဆွန်လောင်းနေဥပုပ်တရင်ဆောင်တယ်ဟုတ်ပြီလားအဲ့လိုနေရင်ကနေပြီးတော့သီရိမာက58ရက်လောက်ရလာတော့သူကအကြံပေါက်ဒီတထေးကြီးကငါ့ကိုလည်းနှစ်သက်နေပြီ။ငါနဲ့ကာမဂုဏ်ခံစားတာကိုလည်းသူကြီးပြူနေပြီ။အကယ်၍ငါတထေးကတော်ကိုတတ်မယ်ဆိုရင်ငါတထေးကတော်ဖြစ်ပြီ။ခုနနာမည်မေ့သွားတယ်။တထေးကတော်အစ်စ်ကို तू တတ်လိုက်မယ်ဆိုရင် तू ကတထေးကတော်ရဲ့ကိုစားတထေးမကြီးဖြစ်မသွားဘူးလား။ဖြစ်ပါဘူး။တထေးမကြီးဖြစ်သွားတယ်အဲ့တော့ तू ကဗာစိတ်ပေါက်ပါလေကာမဂုံစိတ်ကနေပြီးတော့မစ္စရိယဆိုတဲ့မနာလိုစိတ်ပေါက်မလာဘူးလားဟုတ်ပြီနော်ဥစ္စာရွှေငွေဆိုတဲ့ကာမဂုံတတိကရောကြီးယရနာပစ္စည်းတွေရော तू တတ်မဲ့မဟုတ်ရှိမလာဘူးလားရှိပါပါအေးအဲ့ဒီပုံမှာတဏ္ဍာကကြိုက်ခဲတာအလွန်ချမ်းသာတော့စင်ရှင်ငွေကြောက်တံပရမများတွေကအလွန်မှကြိုက်ခဲခြင်းတွေ့ခြင်းဖက်ခြင်းသိခြင်းပိုင်ခြင်းဆိုင်ခြင်းနဲ့ราคะစိတ်ကြီးပေါ်မလာဘူးလားပေါ်လာတယ်အဲ့လိုပေါ်လာပြီးတော့ဒနင်းစားအဲ့တထေးကြီးနဲ့လဲသူကကာမဂုဏ်ပျော်ပွားရတာလဲကျေနပ်တယ်လို့သူပိုင်တဲ့ပစ္စည်းတွေကိုငါပိုင်ဖြစ်ရင်ငါလဲတထေးကတော်ကြီးဖြစ်ပြီဆိုတော့ราคะရဲ့နောက်မှာမာနပါလာပြီဟုတ်ပြီလားမူလတထေးကတော်ကိုလဲသူမနာလိုတဲ့စိတ်ကြီးပေါ်မလာဘူးလားမစ္စရိယတရားတွေပေါ်လာပြီအဝိဇ္ဇာဖုံးပြီးတော့တဏှာပေါ်လာပြီဆိုရင်နောက်ကပါလေမာနတို့မစ္စရိယတို့ပါမလာဘူးလားအဲဒီချားနဲ့ဒီဥစ္စာတွေချမ်းသာရင်တော့ငါတော့တတိကရောကြီးဖြစ်ပြီဆိုတော့ဂုံယူလို့တဲ့စိတ်တွေအတ္တတွေရောပါမလာဘူးလားငါမှချမ်းသာတာငါဘလောက်ချမ်းသာတယ်ဆိုတော့မာနတွေဒေါသတွေရောမာနတွေပါမလာဘူးလားအေးတဏှာမာနဒိဋ္ဌိငါယောက်ျားပဲငါပစ္စည်းပဲဆိုတော့ဒိဋ္ဌိကတ်မလာဘူးလားအဲအဝိဇ္ဇာရဲ့နောက်မှာราคะရဲ့နောက်မှာပါလေဒိဋ္ဌိတို့ဒေါသတို့မစ္စရိယတို့မကောင်းတဲ့စိတ်တွေနောက်ကပါမလာဘူးလားဒါရင် तू ကအရှက်ရှိလားရှိပါဘူး तू များကာမောပိုင်းကို तू ကနေစားနဲ့ပေးထားတာကိုနေစားနဲ့ပေးထားတဲ့ပြည့်တစံမလို့ तू မပြီးပဲနဲ့ तू ကတထေးမကြီးဖြစ်နေတာကိုဟောလိုချင်တက်မဲ့လာဘူးလားတထေးမကြီးဖြစ်လာတယ်အဲ့တော့ तू ကဘလို့ကြံတာလဲသူရဲ့အကြံကကောင်းတဲ့ကြံလားမကောင်းတဲ့ကြံလားဘာဖြစ်လို့လဲသူကငဘူရေကပြည့်တစားကိုဟုတ်ပြီလားပြည့်တစားဆိုတော့ကောင်းတဲ့စိတ်မွေးလားမကောင်းတဲ့စိတ်မွေးလားမကောင်းတဲ့စိတ်နဲ့မွေးတော့မကောင်းကြံနေကြံမလာဘူးလားမကောင်းကြံကြံတော့မကောင်းတဲ့လုပ်တွေလုပ်မလာဘူးလားအဲသူကရာကအဲ့လိုပေါက်လာပြီးတော့အဲ့မူလသတိကြော်ကိုမိဖို့ကြောင့်နဲ့ခေါ်တော့အကြောင်းရှိတော့ခေါ်တော့သွားတာခုနမေဥဒ္ဒရာရဲ့သမီးကကိုယ်လဲရောက်တော့သီရိမာကဒေဟိုးထဲမှာစီဘူးတွေငွေထားတယ်စီဘူးတွေကြွက်ကြွက်စီအောင်လုပ်ထားတယ်အနားလဲရောက်တော့စီဘူးနဲ့လောင်းတတ်တယ်စီဘူးနဲ့လောင်းတတ်တဲ့အခါကျတော့ခုနမူလတထေးကတော်ကသီရိမာကိုအဲသီရိမာကိုမူလတထေးကတော်ရဲ့တပည့်မာတွေကဝိုင်းရိုက်ကြတာပေါ့ဝိုင်းလုပ်ကြတော့မူလတထေးကတော်ကဟဲ့ငါကျေးဇူးရှိအောင်မရစ်ဆက်ကြပါနဲ့မနှိမ့်ဆက်ကြပါနဲ့တဲ့ဇဂရမဏိစဉ်းစားတော့သူယောက်ျားကိုလည်းယူမယ်ကာမပိုင်းကိုလည်းယူမယ်ယရနာကိုလည်းယူမယ်သူ့ကိုလည်းတတ်သေးတယ်ဒါဖြင့်သူတော်ကောင်းနေရအဲ့ဒီလိုမကောင်းကြံတဲ့ပုဂ္ဂိုလ်မုန်းသလားမမုန်းဘူးလားမေတ္တာမထားဘူးလားမထားပါဘူးဘယ်လိုစိတ်ကြလဲသူတော်ကောင်းစိတ်ကြတယ်ဟုတ်ပြီနော်
တို့လေးကျွန်းသူတွေအဲ့ဒီစိတ်ကိုမွေးနိုင်အောင်ကြိုးစားပါဟောပြီနော်ဖရာကိုရှက်ပါဖရာကိုကြောက်ပါသူတော်ကောင်းနေနဲ့ရှက်ပါသူတော်ကောင်းကိုကြောက်ပါကြောက်တယ်ဆိုတော့သူတော်ကောင်းအဆုံးမတာကိုမလိုက်နာတာကိုမလိုက်နာမိတာတွေလှုပ်ထားတာကိုကြောက်တာကိုပြောခိုင်းတာဟောပြီလားအခုခုနတတိကရောအစ်စ်ပေါ့ဗျာသူကစီးဘူးလဲအလောင်းခံသေးတယ်အလောင်းခံတဲ့ဒုက္ခဝေဒနာကိုတိခံခွင့်လို့ပြီးတော့သီရိမာကိုထားတဲ့မေတ္တာကြီးမားတယ်။ဟဲ့ငါကျေးဇူးရှင်မလုပ်ပါနဲ့ကျေးဇူးရှင်မလုပ်ပါနဲ့လို့တားတယ်။ဘာဖြစ်လို့လဲလို့မေးတော့ "तू အခုလို့တန်ဃာတော်တွေဖူးမြင်ရဖို့တရားနာရဖို့ဆွမ်းလောင်းရဖို့ဥပုသ်ဆောင်ရဖို့မြတ်စွာဘုရားကတော့ဘုရားသီရိမာရဲ့ကျေးဇူးကြောင့်တဲ့ तू အခုလို့ဖူးမြင်တွေ့ရတာ"ဒီကျေးဇူးကိုကြီးတယ်လို့ဒါမှမဟုတ် "तू ကျေးဇူးရှင်"လို့စွဲတာသီရိမာကကျေးဇူးရှင်တို့သိသလားမသိဘူးเนาะကိုရတော့အတန်မတိန်နဲ့အေးသီရိမာကကျေးဇူးရှင်တို့သိသလားမသိပါဘူးတတိကရောကမွန်မြတ်တဲ့စိတ်ကြောင့်ကျေးဇူးရှင်တို့သူ့ကိုတတ်တဲ့ကြားထဲကကျေးဇူးပဲမသိဘူးလားမသိပါဘူးကျေးဇူးသိတယ်သီရိမာကတနေ့ကအတပြားတသိမ်းရတဲ့ကျေးဇူးကိုသူသိသလားမသိပါဘူးဟာသူကျေးဇူးကမ်းလားเนาะအဲ့တော့ကျေးဇူးကမ်းတဲ့ပုဂ္ဂိုလ်ကရာဂဒေါသမာနမရှိဘူးလားမနာလိုမှုဝင်တုံမှုတွေမရှိဘူးလားရှိတဲ့ကျေးဇူးကမ်းတာအေးအဲ့တော့မှမေတ္တာတရားကြီးမားတဲ့အတွက်ကြောင့်စီဘူးလုံးခံတဲ့နေရာတွေကဘာမှမဖြစ်ဘဲနဲ့အသာဘဂရီအတိုင်းဖြစ်ပါတယ်အဲ့တော့မှသီရိမာကတော့တယ်ကျမပြစ်မှားမိတာတွေကိုကြည်ဖို့ကတော့တော့ဒီလိုကြည်လို့မရပါဘူးတဲ့ကျမအဖေရှိပါသေးတယ်ကျမအဖေကိုတောင်းမှမှကြည်လို့ရမှာပါတဲ့အဲ့လိုဆိုရင်ရှင့်အဖေရဲ့ဘာမှလဲဆိုတော့မြတ်စွာဘုရားသူတော်ကောင်းနေသူတော်ကောင်းနေဓမ္မနော်ဓမ္မကိန်းတဲ့ပုံနဲ့ရာဂကိန်းတဲ့ပုံကုန်နဲ့မကွာဘူးလားပခုံးနဲ့ပဲကြခေါင်းပေါက်တာတော့ရေတွက်လို့တော့မရဘူးလားစိတ်ချင်းတူရဲ့လားဟုတ်ပြီနော်ဓမ္မကိန်းတဲ့ပုဂ္ဂိုလ်နဲ့ရာဂကိန်းတဲ့ပုဂ္ဂိုလ်နဲ့တိုက်ပွဲမှာဘာလို့ရှုံးသွားလဲရာဂကိန်းတဲ့လူရှုံးသွားတယ်ဘာဖြစ်လို့ရှုံးတာလဲဓမ္မကိန်းတဲ့လူကြောင့်ဓမ္မကိုရာဂအနိုင်ရလားမနိုင်ဘူးမေတ္တာဓမ္မရှိတော့မြတ်စွာဘုရားရဲ့အဆုံးအမကိုနာခံရတဲ့အနာထားရတဲ့အကြောင်းအဲ့ဒီပုဂ္ဂိုလ်ကသောတာပန်မူလသတိကြွားပါလေသောတာပန်ပုဂ္ဂိုလ်တဲ့သောတာပန်ပုဂ္ဂိုလ်တော့ဧကာပုဒ္ဒါမနုရက်ကေတူဒီကေသောတာကေသောတတ္တဝအနန္တမေတ္တာထားတယ်။ဖရာအာယုံတရားအာယုံတန်ခါအာယုံအဲ့ဒီအာယုံပေါ်မှာပဲကြီးညူတဲ့စိတ်နဲ့နေပါတယ်။နော်သောတာပန်ပုဂ္ဂိုလ်ကြီးအဲ့တော့သူ့ကိုစီဘူးနဲ့လောင်းမဲ့သူ့ရဲ့ယောက်ျားကိုလည်းလူယူမဲ့သူ့ရဲ့ပစ္စည်းကိုလည်းလူယူမဲ့အဲ့ဒီပုဂ္ဂိုလ်မုန်းသလားမမုန်းဘူးလား။မုန်းပါဘူး။ဘယ်လိုပုဂ္ဂိုလ်ကြီးလဲသောတာပန်ပုဂ္ဂိုလ်တွေမြတ်စွာဘုရားရဲ့သမီးတွေမြတ်စွာဘုရားရဲ့အဆုံးအမကိုမြည်ဝဲမကြနားထောင်တဲ့ပုဂ္ဂိုလ်တွေသူတော်ကောင်းတွေမြင့်မြတ်တဲ့ပုဂ္ဂိုလ်တွေမြင့်မြတ်တဲ့စိတ်တွေမွေးမသွားဘူးလားမြင့်မြတ်တဲ့စိတ်နဲ့မြင့်မြတ်တဲ့အလုပ်ကိုဗဇက်ကပြောတာလားလက်တွေ့လောက်ရလားလက်တွေ့လောက်သွားတယ်အဲ့တော့ရာဂကပိုင်မှုဆိုင်မှုရလို့ဘုမာမာနဒေါသတွေနဲ့မူလတတိကရောတတိကရောတိုက်ပြင်တယ်တတိကရောကရာဂဒေါသမာနနဲ့ပြန်တိုက်သလားပြန်တိုက်ရင်ရာဂတိုက်ပွဲဖြစ်သွားမှာပေါ့အခုတော့ရာဂကိုဘာနဲ့ပြန်ပြီးတိုက်လိုက်လဲဓမ္မဓမ္မဆိုတာသီခံခြင်းခွင့်လို့ခြင်းမေတ္တာထားခြင်းပါပဲမေတ္တာမရှိရင်ခုနသီရိမောင်ဘယ်မုန်းမှာပေါ့ဟုတ်ပြီလားအခုတော့ဓမ္မကိန်းတဲ့ပုဂ္ဂိုလ်ကမေတ္တာရောမကိန်းဘူးလားမေတ္တာတရားဆိုတာကအခုလက်တွေ့မှာပဲမေတ္တာရှိလားမရှိလားဆိုတာလူကိုစီဘူးအိုးနဲ့လောင်းတာတော့မေတ္တာကင်းမဲ့လို့ရှိသလားမေတ္တာထားတယ်မေတ္တာထားတယ်ဆိုတာဒီတိုင်းထားရမှာလားလက်တွေ့မှာအောင်မြင်အောင်ထားရမှာလားအခုယောက်ျားကိုလည်းပိုင်အောင်ယူမယ်နိုင်အောင်ယူမယ်အဲပိုင်စိုးပိုင်နေယူမယ်ယရနာပစ္စည်းကိုလည်းယူမယ်လူကိုလည်းတတ်သေးတယ်အဲ့ဒါတော့မှမေတ္တာတုံလုံးသလားမေတ္တာနောက်မှာပါလေဂယုဏပါလာတယ်ဓမ္မရဲ့နောက်မှာပါပါလေမေတ္တာမေတ္တာရဲ့နောက်မှာပါပါလေဂယုဏဘာဂယုဏလဲဆိုတော့သီရိမာဟာ
ပြည့်တစားမှဖြစ်တော့ယုံညာနဲ့အလုံးနဲ့စည်းဝါးရှာနေတာသူကပုထုဇဉ်ကြီးပဲရှိသေးတယ်ဒီတိုင်းဆိုရင်အပေလေးပါမလွတ်ဘူးဆိုပြီးသနာတဲ့စိတ်ပါမလာဘူးလားအဲ့ဒါဂယုဏတဲ့ဟောပြီလားအဲဂယုဏရဲ့မေတ္တာရဲ့ဓမ္မရဲ့သုံးမျိုးမှာဓမ္မရဲ့အချမ်းရံဒီမေတ္တာဂယုဏတွေပါမလာဘူးလားအရိယနောက်မှာစေရနာတဲ့စေရနာဆိုတာသူ့ကိုမြတ်စွာဘုရားနဲ့ပေးတွေ့ခြင်းသေးတဲ့သူ့ရဲ့အဖေကိုရှိမှဝန်ချတောင်းမှန်မှကြည်ပါမယ်ဆိုတော့သင်အဖေဘယ်လိုလဲဆိုတော့မြတ်စွာဘုရားဆိုတော့တတိကတော်ကတိတိမာနဲ့မြတ်စွာဘုရားနဲ့ပေးတွေ့ခြင်းနဲ့စေတနာတွေပေါ်မလာဘူးလားဘာဖြစ်လို့တွေ့ခြင်းတာလဲတရားနာစီခြင်းလို့ခမားတို့ညံဝေးတယ်ဘုရားနဲ့တွေ့ရင်ဘုရားဘာလို့တရားဟောမှာအဲ့တော့မေတ္တာဂယုဏနောက်မှာစေတနာပါပါမလာဘူးလားစေတနာဟုတ်ပြီနော်သူတော်ကောင်းတွေဒီလိုပဲကြီးညာပါတယ်ဟုတ်ပြီနော်သီရိမာကျတော့သူတော်ကောင်းလားသူတော်ညံ့သူတော်ညံ့ဟုတ်တာပါညံ့တာပေါ့ဟုတ်ပြီနော်ညံ့တဲ့ပုဂ္ဂိုလ်ညံ့သဘောဆောင်တယ်ရုပ်တဲ့ပုဂ္ဂိုလ်ရုပ်သဘောဆောင်တယ်မြတ်တဲ့ပုဂ္ဂိုလ်မြတ်သဘောဆောင်တယ်သူ့ဘာသူနောက်ဆက်နောက်ဆက်ဒီပါမလာဘူးလားအဲ့တော့ဒုဒ္ဒဂရမကြီးဘယ်လန်းကိုလိုက်မလဲလေးကျွန်းသူတတိကတော်ကြီးငါ့ယောက်ျားထီလို့တော့ဟဲ့ပါးဆယ်ချောင်းကျိုးပါကျိုးလဲတွေးကြည့်တာပေါ့ဗျာကျွေးမရရင်တခါတည်းအမှုဖွင့်တောင်းမှာပေါ့နော်အေးဆလူတာကတော့ဒီယရဏာဒီဒီကာမတွေဟာဘဝအတင်ချေနန္ဒရခဲ့ပိုင်ခဲ့တာဒကာဓမ္မတွေရေတွက်လို့ရပြီလားဒါရင်မြတ်စွာဘုရားရဲ့တရားနာရဖို့ကလွယ်ရဲ့လားဘယ်ကရှားတယ်မြတ်စွာဘုရားနဲ့တရားနာဖို့ကမရှားဘူးလားအရိယရဏာကမြတ်တယ်ဟောပြီနော်ကာမနဲ့ဒဏပိုင်ခြင်းနဲ့ဓမ္မပိုင်ခြင်းကဘယ်ကမြတ်တယ်ဓမ္မပိုင်ခြင်းကမြတ်ပါဘူးတို့လေးကျိုးသူပုဂ္ဂိုလ်များနော်ဒဏနဲ့ကာမနဲ့ဓမ္မနဲ့မိမိစိတ်ကလေးကမပြိုင်ဘူးလားပြိုင်ပါတယ်ဓမ္မပြိုင်တဲ့လူရှိရဲ့လားဒီကျုပ်တို့တရားအထုတ်ရလားအထုတ်ပါရဲ့ဘုရားဟုတ်ပြီနော်အေးဦးစင်းကတော့ราคะဒေါသတွေကိုမကြိုက်ဘူးဘုရားရောကြိုက်သလားမကြိုက်ဘူးราคะဒေါသတွေမကြိုက်ဘူးဒီราคะဒေါသတွေကာမတွေราคะတွေကိန်းနေသူပုဂ္ဂိုလ်ကကောင်းနေရလားမကောင်းတဲ့အတွက်ကြောင့်ဘာမကောင်းတာလဲတန်ဇရာမှာအပြန်ပြန်လန်လန်ဘဝဆုံးမမလားราคะဒေါသကြောင့်အပေလေးပါးမှလွတ်မလားအပေလေးပါးအလာခေါ်တယ်လားကိုယ်ราคะဒေါသကချရတာလားကိုယ်ราคะဒေါသချရတဲ့ကြောင့်တို့လူလေးကျွန်းသူပရိသတ်ဒီราคะဒေါသမာနအတ္တတွေကိုချိုးပါနှိမ်ပါတဲ့မှန်ပါပါဟုတ်ပြီနော်မှန်ပါပါငါဒီဖရာသမီးဖြစ်လာဖရာရဲ့အမွေခံမိလာဖရာအဆုံးမနာခံရလာလို့ဖရာကိုဖူးဖူးပြီးတော့ကိုယ့်ဘာကိုမေးပါဖရာကိုတော့မလိမ်ပါနဲ့ဟုတ်ပြီလားအခုတော့ဓမ္မနဲ့ราคะไต่ป่วยน้วยจ่าดาธรรมะก็နိုင်ทัวดิไอ้တော့နောက်နေကြတော့မြတ်စွာဘုရားကိုပင်ပြီးတော့သီရိမာကိုတရားနာခိုင်းတော့သီရိမာကတရားအဆုံးမှာသောတာပတ္တိဖို၌တည်သွားပြီราคะရှိသေးလားရှိပါဘူးကာမောရှိပါဘူးအကျမ်းသာယုံညံ့တဲ့ကာမราคะဒေါသပြောတာเนาะဓမ္မနိုင်သွားတော့အခုဓမ္မကိန်းနဲ့တတိကရောကမေတ္တာဂယုဏစေတနာရဲ့အစွမ်းကြောင့်သူ့ကိုတိုက်တဲ့ราคะကြီးတဲ့ပုဂ္ဂိုလ်တော်မှမြတ်စွာဘုရားရဲ့သမီးတော်အဖြစ်တဲ့သောတပတ္တိဖို၌တည်သွားပြီဆိုတော့တို့လေးကျွန်းသူပုဂ္ဂိုလ်တွေသောတပတ္တိဖို၌တည်ပြီလားလူတော်ကတော့လူတယ်လူတယ်လှုပ်တယ်လှုပ်တယ်ဟုတ်ပြီနော်လူကြတယ်လူမှုအဖွဲ့အစည်းတွေသာသနာရေးအဖွဲ့အစည်းတွေကောင်းမှုတွေပြီးတော့လေးကျွန်းသူတွေမပြုတ်ကြဘူးလားပြူတာကတစ်ဖက်တော့မြတ်စွာဘုရားကြိုက်တဲ့သမီးဖြစ်ပြီလားလို့ဥပ္ပါကိုပြန်မေးပါဟုတ်ပြီနော်အဲ့ဒါကราคะနဲ့တိုက်ဓမ္မတိုက်ပွဲမှာဓမ္မကနိုင်သွားတော့ခုနယုံညံ့တဲ့ပုထုဇဉ်ဘဝကနေပြီးတော့အရိယာနွယ်ဝင်သို့ရောက်သွားတာတဲ့အဲ့ဒါဘယ်လိုဝချီးမြောက်တာလဲဓမ္မကချီးမြောက်လိုက်တာဟုတ်ပြီနော်အဲ့တော့ကိုယ့်အချင်းချင်းဓမ္မနဲ့ဆက်ဆံပါလို့ราคะโทสะมานะนี่เนี่ยไม่เสร็จสรรค์บาเนี่ยเนาะเวสวยจี้ดิโลสินสวยจี้ดิโล
မာနဒေါသရာဂတွေမစ္စရိယတွေရှည်တန်းတင်ထားရင်အဲ့ဒါတောဝဲဆိုကြီးလို့မွေဘွေးမွေဟောက်ကြီးတွေလို့ဟဟလာဆင်ကြီးတွေလို့ဟောပြီလားအေးခမရတို့မသိလို့သေတော့အဲ့ဒါကြီးတွေဘလူးကြီးတွေဖြစ်ကုန်ရောတဲ့ခမရတို့ဘလူးမြင်ဘူးလားမမြင်ဘူးအယုတ်တရားဘလူးပဲဖြစ်မှာပေါ့ဦးဇင်းတို့ကြတော့သိတယ်သိတော့ဘလူးဆိုတာကတော့ကြမ်းတမ်းတဲ့ရုပ်ကြမ်းကြီးတွေပါနော်အဲ့လိုကြမ်းတမ်းတဲ့စကထံကြမ်းတမ်းတဲ့ရုပ်ကြမ်းကြီးတွေအဲဦးဇင်းမြင်လာတွေတော့မပြောတော့ပါဘူးပြောရင်ဟိုရင်းမဆိုလို့အဲ့တော့မိမိကတော့ဒီဘဝမှာတော့စွန့်နေတယ်ဆိုတဲ့မာမနာရှည်တန်းတင်ပြီမိနေတည်တဲ့ခါကျတော့တခါတည်းပိတ်တာကြီးဖြစ်နေဦးဇင်းဒါတရားကြီးနဲ့တွေ့တာနော်ဦးဇင်းကအဲ့တောင်ပေါ်ကိုအဲ့တော့ဦးဇင်း28နှစ်သားပဲရှိသေးတယ်တော်မောကိုထမ်းတယ်ရှင်နတ်တောင်အခုမိုးဒီမုံမိအဲရှင်နတ်တောင်အဲ့ဒီတောင်ပေါ်မှာဘုရားစီတီအဲ့ဒီဆရာတော်ကြီးကဦးစင်းကဖွင့်ပြောရတာဦးစင်းကလိန်ပြီးတော့ဖန်တီးပြီးပြောမဲ့တင်ပြီးတော့ပုံမှန်သွားတာဘုလားအမှန်တော့မဖြစ်စေချင်တာအဲ့ပေါ်တောင်ပေါ်လဲရောက်တော့ဦးစင်းကြောက်တုံးအပွဲရှိတယ်အဲ့ဒီမှာဦးစင်းကသင်္ကန်းလေးခင်းပြီးတော့တရားရှုနေတဲ့အချိန်မှာကိုယ်ပဲတောင်းကဘုရားရင်မြင်တောက်ကဘလူကြီးကြောက်ချောင်းကြီးထမ်းပြီးတော့မာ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 နဲ့ထွက်လာဦးစင်းကိုရိုက်ပြီလို့ဦးစင်းတို့ကတော့အဆုံးထားပြီးသားသေုံမတပါမရှိတော့ဘူးဆိုပြီးတရားကျင့်တာအဆုံးဆုံးတော့သူ့ဘာသူမွေကြိုက်ကြိုက်မိုးချိုးပြစ်ပြစ်ဘယ်တရေကဂုံချိုးချိုးလှုပ်ချင်ရတာလှုပ်လှိမ့်ခံမှုတခုပဲသိတယ်အဲ့တော့ကြောက်ချောင်းကြီးနဲ့ဘလူကြီးလာတယ်နှစ်လံလောက်ကြာတော့ဇက်ဆိုသူရက်သွားတယ်ရက်သွားတော့နန်းနှပါရောက်ဘာပြောလဲမသိသူ့နေရာသူပြန်သွားပြီးတော့ကြောက်ဆုံးချတာဦးစင်းကတောင်းလောက်နေတော့အဲ့တော့ကိုတရားရှိမှလည်းပြီးတော့အဲ့နေရာသွားကြည့်တော့အဲ့မှာအယိုးကူတွေ့တယ်ဘု து အယိုးကူဖြစ်ပြီအဲ့ကိုပေါ့မှန်ပြီးတော့ပြောတော့ပေါ့ဗျာဟုတ်ပြီလားမာနကြီးတယ်ခက်တံနေအဲ့ဒီအတွက်ကြောင့်တည်တဲ့အခါကျတော့ဘလူကြီးဖြစ်သွားတယ်နော်ဒါကြောင့်မလို့ဦးစင်းအရင်လည်းဟောပြီးပြီဒါထောက်ဟောမှာဘာဖြစ်လို့လဲဆိုဖြောက်ဖြောက်ပြစ်လို့မိပြောက်ပြစ်တယ်မိပြောက်ပြောက်ဖြစ်တဲ့အတွက်ကြောင့်နော်မင်းတို့မတုံလို့တော့အဲမန်လေးဆရာတော်ကြီးဦးစင်းအရေးကြီးလို့ခဏခဏပြောတယ်ပြီးကြတယ်ပို့ချပြီးတော့ဘာသာသာသနာအသိဖွဲ့မှာနေလန်းငါလာရို့ချုံလို့သူ့အသက်ကြီးလာတဲ့အခါကျတော့သူ့တပည့်ကိုကြောင်းခေါ်အပ်တာဦးစင်းကိုပြောတာကဝေပုံလာရမဆရာတော်ကြီးပြောတာအခုတော်စင်ကြီးအဲ့ဆရာတို့ပြန်တော်မူလာရှိသီးလားမသိပြန်တော်မူရအသူတို့ကိုယ်ပဲတဲ့ဆရာတို့ကြီးတကြောင်လုံးသူတို့တဝင်းလုံးသူတို့လူရတာလေအရှင်ပြားတရားဟောရင်ထဲ့ဟောဖို့ဆိုပြီးတော့ဦးစင်းကိုမန်းလေးမှာဟောရင်ဒါတော့ထဲ့ဟောဆိုပြီးတော့ဟောတာမဟုတ်ဦးစင်းကိုဟောပြတာပေါ့ဘာသာသနာအသိဖွဲ့မှာရိုးချုံလုပ်ပြီးပိဋကတ်ကြီးပို့ချပြီးတော့အသက်ရွယ်ကြီးတော့ကျမ်းမာရေးမကောင်းတော့သူ့တပည့်ဟိုကြောင်းခေါ်ထိုင်ခိုင်းတာအဲ့ဒီတပည့်နဲ့ဦးစင်းကိုပြောတဲ့ဝေဘုံလာမဆရာတော်နဲ့တငယ်ချင်းအဲ့တော့သူ့ရဲ့တန်ခဲချင်းကြောင်းနိုင်ဘုံကြီးကဦးစင်းသူ့ကိုပြောလို့သူကတခါဦးစင်းကိုပြန်ပြောပြတယ်။ဆရာတော်ကြီးကိုစောက်ရှောက်ရင်းနဲ့နောက်ဆုံးဆရာတော်ကြီးပြန်တော်မူတော့သူ့ကိုကြောင်းရခဲ့တယ်။ကြောင်းရတော့ဆရာတော်ကြီးတကြိုပြီးတဲ့အခါကျတော့ကြောင်းနိုင်ဘုံကြီးတပည့်ဘုံကြီးကတွေးတယ်ညကြတော့။ဩတို့ဆရာတော်ကြီးပိဋကတ်ကြီးပို့ချပြီးဘာသာရေးသာသနာရေးအသင်းအဖွဲ့မှာရှင်းတဲ့ရိုးချုံလို့တော့အခုလောက်ဆိုရင်တော့ကောင်းတဲ့ဘဝတော့ရောက်တော့ပြီလို့တွေးတယ်။တွေးတော့မနေ့ကျတော့ဆုံးခံထွက်တော့ဆုံးခံရင်မှာတခုသောဆိုရတဲ့အင်းမှာသွားပြီးရောက်တော့တခါကြီးဝင်ဘူးတယ်ဘယ်ရတာကောင်းတဲ့ဘဝရောက်အောင်မလဲကွာတဲ့ငါပိတ်တာဖြစ်နေတယ်တဲ့နော်လေးကျွန်းသူတွေကောင်းတာတွေမလုပ်ကြဘူးလားလူကြတန်းတာတွေမလုပ်ကြဘူးလားအေးကောင်းတာတွေလောက်တာသတိထားပါဟောပြီနော်အဲ့ဒါနဲ့ကြောင်းနိုင်ဘုံကြီးကမယုံဘူးဘယ်လိုလုပ်သီလလဲလုံကြုံနေတဲ့ပြီးကြပြီပို့ချပြီးတော့သာသနာပြုလုပ်ငန်းတွေနေလန်းကလာလုပ်ရည်သားနဲ့ဘာဖြစ်လို့ပိတ်တာဖြစ်ရတာလဲအဲ့တော့မိဒကကုသိုလ်တွေကွလို့ပြောတယ်ဒကာဓမ္မတွေမိဒကကုသိုလ်ပါတယ်မသိဘူးဗျဟုတ်ပြီလားမသိမိဒကဆိုတာရှင်ဆက်တာအပူရနဲ့အေးရနဲ့အပူကုသိုလ်ဟာနဲ့အာကုသိုလ်ဟုတ်ပြီလားမရှင်ဆက်ဘူးလားကုသိုလ်လို့ရင်းနဲ့လည်းအာကုသိုလ်မဖြစ်တာဘူးလားအာကုသိုလ်လို့ရင်းနဲ့ကုသိုလ်မဖြစ်တာဘူးလားအဲ့ဒါမိဒကလို့ခေါ်တယ်ကုသိုလ်လုံရင်းနဲ့အာကုသိုလ်ဖြစ်သွားတာဘာအာကုသိုလ်လဲဆိုတော့ငါစွမ်းနိုင်တယ်ကြံတဲ့ကာမဂုဏ်ကြောင့်လည်းမဟုတ်ဘူးဝိနည်းပြည့်လို့လည်းမဟုတ်ဘူးဘာမှမဟုတ်ဘူးသူတလောက်
စွန်းစွန်းတမန်လုံနိုင်တဲ့ကြောင့်သူ့စိတ်ထဲမှာငါလုံနိုင်နေဆိုတဲ့အဲ့ဒီတိတ်တခိုးမာနာလေးကိန်းသွားတာအဲ့ဒီမာနာကနေပြီးတော့တန်ရတန်ရဆွဲချတာပိတ်တာဘွားရောက်သွားရောအဲ့တော့ငါ့ကိုကွာတဲ့တီလွန်တဆရာတော်တစ်ပါးလောက်နဲ့ငါ့ကိုဒါနာလေးပါလေးပြုပေးပါဦးအားနဲ့ရေလုံတောင်မှာတရားထုတ်နေတဲ့ဆရာတော်ကြီးတစ်ပါးအဲ့တော့ပြင့်ပြီးတော့အဲ့ဒီဒကာကြီးအိမ်မှာပဲသင်္ကန်းရေချမ်းပန်းစီမီဆွမ်းလူရန်ပြီးတော့အမြတမ်းပြီးတော့ဒကာကြီးကိုဝင်ပူပြီးသာဓုကုသုံးကြီးခေါ်တယ်။အဲ့တော့ကျောင်းတိုင်းဘုန်းကြီးကဩဒုဆရာတော်ကြီးတော့သာဓုသုံးကြီးခေါ်သွားတော့အခုလောက်ဆိုတာဝရင်သာတော့ရောက်တော့ပြီလို့တွေးပြန်တယ်။မနေ့ကျတော့ဆုံးကန်ထွက်တော့အဲ့ဆုံးကန်ကြီးဒကာကြီးကျတော့ဝင်ပူပြန်တယ်။ဘယ်ရတာဝရင်သာရောက်အောင်မလဲကွာတဲ့အခုမှနေသာယုံရှိသေးတယ်တဲ့။နော်လေးကျွန်းသူများငါတို့ကုသိုလ်လုပ်တယ်ငါတို့ကုသိုလ်တွေလုပ်တယ်ဆိုပြီးတော့ကိုယ်ဆရာတော်ကြီးကတော့မတိမတာစိတ်သေးဖြစ်တဲ့တိတ်တခိုးမာနာလေးခမည်းတော်မှာထောင်ထောင်ထားတဲ့မာနာမပါပါစီနဲ့ဟုတ်ပြီနော်ပူရိမာပူရိမာကုသလာဓမ္မာတဲ့ပစ္စည်းမာနံပစ္စည်းမာနံအကုသလာနံဓမ္မာနံရှေ့ကကုသိုလ်လုပ်ပြီးနောက်ကအကုသိုလ်ဖြစ်တယ်ဟုတ်ပြီနော်ဒါနန္တတဝသီလံသမာဓိတောဥပောတနံကမ္မံကတ္တဝတံအတ္တဒေတိအပိနန္ဒတိဒါနာ ड़ी ငါကဘလောက်ဒါနာပြုထားတယ်ဒါနန္ဒတ္တဝသီလံသမာဓိရေးတော်ငါသီလရိဆောင်းထားနေဥပောဒရံကာမံကတ္တဝငါဥပုသေကြီးဟောပြီလားရှိရကုသိုလ်မလုပ်ဘူးလားအဲ့ဒါကိုလုပ်ပြီးတော့နောက်ကဒိဋ္ဌိကနာတိမာနံဇပ်ပေတိဒိဋ္ဌိကနာတိမာနတွေကပ်ပြီးဒိဋ္ဌိတွေကပ်သွားတယ်လေးကျွန်းသူတွေကိုတတိကရောတွေဖြစ်တယ်ခင်ဗျားတို့မှအကုန်ပြည့်စုံတယ်ဟောပြီလားအဲ့ဒီကြရတဲ့နောက်ဘဝကောင်းစားရေးအတွက်သာသနာရှိမြောက်ဖို့ပဲလူမှုရှိမြောက်ဖို့လုံရင်းရနေပြီးတော့အာကုသူမပါသွားပါစေနဲ့ဟုတ်ပြီနော်ဦးဇင်းကတော့ဆုံးမမယ်မြတ်စွာဘုရားရဲ့ကုစားအတိပေးမယ်ရနိုင်တဲ့အခွင့်အရေးတွေရနေပြီးတော့ဆွမ်းဆန်တဲ့ကြက်ချီးမပါစေခြင်းဘူးဟုတ်ပြီနော်အေးအဲ့ဒါကြောင့်မလို့ဒါဓမ္မနဲ့ရာဂနဲ့တိုက်ရင်ဓမ္မကိန်းတဲ့ဘုရားနိုင်ပါသည်မြတ်စွာဘုရားနဲ့အောင်ကြီးရှိပါမှာဆင်ကြီးအရက်ကိုပေါင်းတိုက်ပြီးဖရာကိုနင်းတာခိုင်းတာအဲမာနဒေါသနဲ့မြတ်စွာဘုရားဓမ္မနဲ့တိုက်ပွဲမှာဘ누구ရှုံးသွားလဲဆင်ကြီးရှုံးသွားတယ်ဘာနိုင်သွားလဲဓမ္မကနိုင်တယ်မေတ္တာတတ်နဲ့ဗုဒ္ဓမြတ်စွာမပါဘူးလားပါပါတယ်ဗျာအေးဖရာသမီးဖရာသားတွေကဒီလူကျင့်သုံးရမယ်ဟောပြီးတော့ရှေ့ရှေ့သူတော်ကောင်းတွေကိုကြည့်ပြီးနောက်ကလိုက်ရမယ်ရှိကသွားနေတဲ့ပုံကိုယ်ကသွားကုန်ပြီဟုတ်ပြီလားကိုကနောက်ကျောင်းပြန်လှည့်ပြီးကြောက်သေးကြမဲ့စိတ်တွေမမွေးကြဘူးနော်အဲ့ဒီထက်မှဒီလေးကျွန်းသူတွေကချမ်းသာတယ်ပြေးလေတယ်အချိန်ရတယ်စွန့်နိုင်တယ်အဲ့ဒီကြားတဲ့ကုသိုလ်လို့ရင်အာကုသိုလ်မပါဘူးဟုတ်ပြီလားဒါကဦးဇင်းကစိုးရင်လို့ခေါ်တာအဲ့တော့ဓမ္မနဲ့ရာဂကောင်းပြီအရာကအပြင်းကန်းနေဟောပြီအတွင်းမှာဟောပြီတနေ့သေးချင်းရောက်တဲ့အခါမှာဟောဓမ္မနဲ့ရာဂတိုက်အောင်မှာချမ်းသာသည်ဖြစ်စေဆင်းရဲသည်ဟောတဲ့ဆင်းရဲသည်ဖြစ်စေအာနာရှိသည်မရှိသည်ဖြစ်စေဟောပြီလားဘုံကြီးသည်မကြီးသည်ဖြစ်စေသေတဲ့အခါကျတော့ရာဂနဲ့ဓမ္မရာဂကိုက်ပြီတဲ့ဓမ္မမရှိတဲ့ပုဂ္ဂိုလ်ကတော့နော်အတလွတ်ခံရမယ်မွေဟာရကြွတိဖားရီလိုကျွန်တော်ရှာတယ်ရှာတော့တွေ့တော့ပြီးကြိုက်တာလွတ်သလားအဲ့ဒါပါလေရာဂမဟုတ်လားရာဂဆိုရတဏှာမရှိဘူးလားအခုတရားထိုင်တဲ့တရားနာတဲ့ပုဂ္ဂိုလ်ကြီးခမားတို့ရဲ့ခန္ဓာကြီးတနေ့ဒုက္ခဝေဒနာပြင်းထန်တာခံစားတဲ့အခါမှာရာဂငါကိုကြီးဆိုပြီးပါလို့မလဲကြိုက်ခဲ့ပြီဟုတ်ပြီနော်မီးသွားကြိုက်တယ်လို့မွေဘွေးသွားပြီးရွှေချောင်းကြီးတင်ပြီးသွားကြိုက်တော့ဘာလို့မလဲပြန်ကြိုက်မခံဘူးလားအေးလူယုံတန်းယုံနဲ့လည်းမပြီးသေးဘူးဟောပြီနော်သေအောင်သတ်မဲ့သတ်ပွဲမှာခန္ဓာကသေအောင်သတ်တဲ့ပြင်းထန်တဲ့ဒုက္ခဝေဒနာမှာရာဂကအရာကြီးကိုငါကိုဆိုပြီးတော့ကြိုက်ခဲထားလို့ရှိရင်ဘလို့နေမလဲအမလေးလုံးကြပါအောင်ကဲကြပါအောင်ဟောနေဘူးလားအဲ့ဒီလိုဓမ္မမရှိတဲ့ပုဂ္ဂိုလ်ကရာဂနိုင်သွားတယ်ဟောပြီနော်အော်ဟေးညင်းညူနေတာဘာမရှိလို့လဲဓမ္မမရှိလို့အေးအဲ့တော့တို့ဟာပခုံးတစ်ပဲကြာခေါင်းပေါက်ပြီးလူလူခေါ်တဲ့အရေးအတွက်ထဲမှာပါပြီမဲ့
ငါရဲ့စိတ်ထဲမှာဓမ္မကိမ့်ပြီလားဓာရကတော့ကိမ့်မနေဘူးလားဓာကတော့ကိမ့်သာပြီလားဒီခန္ဓာဘာဆောက်ထားတာလဲတဏှာမဆောက်ထားတာဘယ်သူဆောက်ထားတာလဲအဲ့တဏှာဆောက်တော့တဏှာဓာကပါမလာဘူးလားပါလာတယ်တရားပါလာသလားမပါဘူးဟုတ်ပြီနော်သို့တော်လည်းပဲတဲ့အခုပရိသတ်တရားတရားနာနိုင်တဲ့ကောင်းမှုကံတော့ပြုခဲ့တဲ့အတွက်ကြောင့်တရားနာနိုင်ကျင့်နိုင်တဲ့ရေချင်းရေချင်းတော့ပါမလာဘူးလားပါလာပြီအဲ့ဒီအထဲမှာခင်ဗျားတို့ဓမ္မမကင်မင်းနဲ့နော်ราကကြီးတဲ့တာကင်ပြီးတော့ဒီလိုပဲနေသွားမယ်ဆိုရင်သေခံနည်းကြောင့်ราကကိုက်ပြီးအမလေးကဲကြပါအောင်နည်းနည်းလေးဆန့်ပေးပါအောင်နည်းနည်းလေးကြွာပေးပါအောင်ရေလေးနည်းနည်းတိုက်ပေးပါအောင်ဆောင်းလေးနည်းနည်းခူပေးပါအောင်ကဲပါအောင်ကဲပါအောင်နဲ့တစားသာအောမနေဘူးလားဘာဖြစ်လို့အောနေရလဲရာဂကိုက်လို့တဲ့ဘာကိုက်လို့လဲအေးအာလုံသောတတ္တဝါတွေသေမှာဟောပြီနော်မသိမီနောင်ဘဝကောင်းစားရေးအတွက်ကြိုတင်ပြီးတော့သူတော်ကောင်းစိတ်ငြင်းမြတ်တဲ့စိတ်တွေမွေးပြီးစိတ်ကိုပြင်ကြပါကောင်းမှုပြုရင်းနဲ့မကောင်းမှုတွေမပါအောင်တန့်ရှင်းပါသေတဲ့အခါမှာခန္ဓာကပြင်းထန်စွာနှိပ်စက်တဲ့အခါမှာရာဂကငါကိုကြီးဆိုပြီးတော့ဒေါသဒုက္ခဝိနာခံစားတော့စဉ်းရဲလားချမ်းသာလားစဉ်းရဲတော့ဒီဒုက္ခဝိနာကြီးကိုမုန်းမနေဘူးလားဒေါသမုန်းပြီးနဲ့စွန့်လို့ရသေးလားစွန့်လို့မရတဲ့ဒုက္ခဝိနာမှာတနုံလို့မခံစားနိုင်ရဘူးလားဒေါမနတာငွေပြီးမွေးပြီးဓမ္မမရှိလို့အဲ့တော့ဒုက္ခအယုံကြီးကိုတက်တာခြင်းနဲ့တက်တာခြင်းနဲ့ဆန့်ခြင်းနဲ့ကိုးခြင်းနဲ့ကြွပြီးပါမာပြီးပါဆိုတာဘာလို့တာလဲတက်တာရာကိုလိုချင်တာချမ်းသာရာကိုလိုချင်လို့တောင်းခံနေတာမဟုတ်ဘူးလားအဲ့ဒါကိုဘာခေါ်လဲဆိုအဘိဇ္ဇာတဲ့ဘာခေါ်လဲတဏှုံတို့ဆင်းရဲနေတာကဒေါမနတာတက်တာရာကိုလိုချင်တာကအဘိဇ္ဇာအဘိဇ္ဇာဒေါမနတာမှတ်ထားနော်ခင်ဗျားတို့အဲဒီမှာဓမ္မရှိသလားအဘိဇ္ဇာဒေါမနတရှိသလားမရှာဘဲနဲ့ရတာကအဘိဇ္ဇာနဲ့ဒေါမနတရဲ့အဘိဇ္ဇာကိုပြန်ကောက်တော့ราကတဏှာပါပဲပရိယေနဲ့ဟောလိုက်တာဟောပြီနော်အခုတရားနဲ့လည်းပိဋကကြီးရဲ့စိတ်ထဲမှာဓမ္မနဲ့ราကနဲ့ဘေဟာကအာသာတည်းလေကိုယ့်ကိုစိတ်ရမှာမတိခင်စိတ်ကြဟောပြီနော်အချိန်မီသေးတယ်ပြင်ကြပါဟောပြီလားဒီလိုပဲသာသနာနဲ့ကြုံခိုက်လူပြစ်ခိုက်သူတော်ကောင်းတွေကနှိုးစော်တဲ့အခိုက်မိမိတို့ကြင့်မယ်ဆိုကြင့်နိုင်တဲ့အခွင့်အရေးရှိခိုက်အဲ့ဒီအခိုက်မှာအချိန်ဖြုံးပြီးတော့ราကကိုရှည်တန်းတင်ပြီးတော့တဏမာနနဲ့ပေါင်းပြီးတော့သေကြမယ်ဆိုရင်တော့သေပြီးဟိုဘက်မှာလူပြစ်ဖို့မလွယ်ဘူးကောင်းတဲ့ဘဝရောက်ဖို့လွယ်ပါမလားမလွယ်ဘူးတဲ့အဲ့ဒါကြောင့်မလို့တို့တရားဓမ္မတွေလေးချင်းသူပိသတ်တွေတော့ကြံတဲ့ပိသတ်တွေကောราคะဆိုတာမြင်တဲ့ပုံမှာလဲမြင်တဲ့အာယုံကမလွတ်တန်းဖန်းကျင်နေ၊ကြိုက်ကျင်နေ၊ခဲကျင်နေ။နားနဲ့အတန်နဲ့ကြားပြန်တော့လဲကြားတဲ့အတန်သာယာရင်၊သာယာတဲ့အတန်ရအောင်။အဲ့ဒီကာမဂုဏ်အောင်ရအောင်လိုက်ရှာပြီးတော့သိသိပြီးကြိုက်ခဲမထားဘူးလား။နှာခေါင်းနဲ့အနံ့နဲ့ရေမွေးတွေအမွေးနှံ့တာတွေဟုတ်ပြီလား။အဲ့ဒီကာမဝိတုတွေကိုရှာတယ်ရှာပြီးတော့လိုချင်တယ်လိုချင်တော့ရအောင်ရှာတယ်ရှာပြီးတော့ကြိုက်ခဲထားတယ်။အရသာအာယုံတွေကိုနဲ့အတွေ့အာယုံတွေစိတ်တွေရှင်ငွေတွေကြောက်တံပရမားတွေအလားအထေဝတ်စားတွေအားလုံးကကိုယ်နဲ့အတွေ့တွေမဟုတ်ဘူးလားအဲခုနကာမဂုံတွေ့အကုန်လုံးပေါ့အဲ့ဒီကာမအာယုံကိုကြိုက်ခဲပြီးတော့အဲ့ဒီတန်လန်းကြီးနဲ့သေပြီးဆိုလို့ရှိရင်ဓမ္မမပါတဲ့အတွက်ကြောင့်တဲ့သူတော်ကောင်းတွေသွားတဲ့လမ်းရောက်ပါမလားသူတော်ကောင်းတွေတည်တဲ့တုတ်တီတာဘုံကြီးရောက်ပါမလားရောက်ဘူးညာနဲ့တာရင်သာယာမစတုမာတိဆိုတာတော့စံကောင်းမှယာမလွယ်လွယ်နဲ့ရဖို့မလွယ်ဘူးဟုတ်ပြီနော်ဘာဖြစ်လို့မလွယ်တာလဲဆိုတော့ဘိမသာယမင်းကြီးကသောတာပန်ပုဂ္ဂိုလ်တပတ်ကိုနှစ်ရက်ဥပုသ်ဆောင်ခင်ဗျားတို့ဥပုသ်ဆောင်လာနေရဲ့သောတာပတိဖို့တီးပြီလားအမမခံနေသေးဘူးသားကဇာတတကတတ်တော့ခြီးဘွားခွဲတော့မြတ်စွာဘုရားကဂိတ်စကုတ်တောင်ကနေပြီးတော့ခတ်ဆောင်ဆုံးလေးမြတ်စွာဘုရားကိုသွားတရာနုတာတိသောတာပန်ဆိုတော့မြတ်စွာဘုရားကိုကြည်ညိုတာပေါ့အဲ့တော့မြတ်စွာဘုရားကလည်းသူရဲ့ဗရင်းဘောကနေလှမ်းကြည့်လို့မြင်ရအောင်ဂိတ်စကုတ်တောင်မှာဇင်းညံလျှောက်နေတယ်။တို့မှာဇင်းညံလျှောက်ပြမယ်ဖျားရှိလား။မရှိဘူးနော်။အဲ့လိုနဲ့သေသွားတဲ့အခါမှာစတုမာရိနတ်အသင်ပင်တွေကနတ်အချံရံ
သရုမာရိနဆိုနတ်ပြည်၆တောင်မှာအညံ့ဆုံးနတ်ပြည်လူလူနဲ့တစားတည်းရှိတယ်။အဲ့ဒီထဲမှာမှခေါင်းဆောင်ဘုရားနဲ့အချံယံနတ်သွားဖြစ်ပါလေဗျာတဲ့။ဖြစ်ရတဲ့အကြောင်းရင်းကဘုရားတပည့်တော်ဗိမသာယာမင်းမဖြစ်မီရှေ့ကငါးဘဝအတိုင်းတိုင်းအဲ့ဒီသရုမာရိနတ်အသင်ပင်နဲ့မှနေခဲ့တော့ဘဝရာဂအနုတ္တယကြောင့်ဘုရားတပည့်တော်တုတ်တီတာဘုံမရောက်ခွဲနဲ့သရုမာရိဘုံရောက်သွားပါလေဗျာတဲ့။လွယ်ပါမလားဒီကနေ့ဘုရားကလည်းကြည်ရင်လို့အားရောင်ကြည်နိုင်သေးတယ်သောတပ္ပတိဖို့လည်းတူသေးတယ်ဥပုပ်လည်းတနည်းနဲ့ရတဲ့တပတ်နှစ်ကြိမ်စောင့်သေးတယ်အဲ့ဒီပုဂ္ဂိုလ်တော်မှာတုတ်တီတော်ရောက်ဖို့မလွယ်သလိုသူပိဋကကြီးရောလူဘဝအကောင်းတဲ့ဘဝရောက်ဖို့လွယ်ပါမလားလွယ်ပါတယ်ဗျဘာဖြစ်လို့လဲမလုံးလို့တဲ့မလိုက်နာလို့မကျင့်ကြံလို့သူတို့လည်းပခုံးနှစ်ပတ်ကြောင်ခေါင်းပေါက်တဲ့လူသားပဲတို့တက္ကရာမတွေလည်းပခုံးနှစ်ပတ်ကြောင်ခေါင်းပခုံးနှစ်ပတ်ကြောင်ခေါင်းမပေါက်ဘူးလားပါပါဘာကွာတာလဲလိုက်နာတာနဲ့မလိုက်နာတာနဲ့ဒါပဲကွာတယ်တရားအထုံးလို့တရားချီးမြှင့်မဲ့ပုံကိုယ်တွေတန်ခါတွေမရှိဘူးလားရှိပါတယ်ကဖန္နာစီရတွေမရှိဘူးလားရှိပါတယ်တရားနာမဲ့ဆိုတော့ခေါင်းမဲ့လူမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒီထဲမှာမိမိတို့ကလိုက်နာကျင့်ကြံမှုမရှိဘဲနဲ့ခွမောက်ထားရင်တော့ခရင်ပါတယ်တဲ့အဲ့လိုမှပေါ်ပဲနဲ့ယူသည်လေးမြတ်စွာဖရာတရားတန်ခါယန္နာသုံးပါးကိုမြတ်မြတ်နုံနုံတန်ဖိုးထားပြီးတော့ယုံကြည်နေမယ်ကြီးညိုနေမယ်ဆိုရင်မြတ်စွာဘုရားရှင်ကအဲ့ခြေသမီးဝိသကာငါဖရာကိုမေးတဲ့အချိန်မှရှိသေးလားလို့မေးတော့ဝိသကာအကြောင်းမကြီးကဖရာတပြီးတော့မှကာမဂုဏ်ခံစားတဲ့အချိန်ကလွယ်ရင်မြတ်စွာဘုရားကိုကြီးညိုတဲ့စိတ်နဲ့နေပါတယ်ဗျာတို့လေးကျုံးသူတွေဘယ်စိတ်နဲ့အနေများလဲ။ဟိုပြေးပြီးပြေးတာဖြစ်။ကောက်ကိုစစ်ပေါ့။ဟုတ်ပြီနော်။တနေ့တနေ့ငါသည်ဖျားကြည့်ယူတဲ့စိတ်တရားကြည့်ယူတဲ့စိတ်သံဃာကြည့်ယူတဲ့စိတ်နဲ့နေသလား။ရာဂနဲ့နေသလား။ဟုတ်ပြီနော်။ရာဂအယုန်နဲ့နေပဲဆိုရင်ဒေါသမာနမစ္စရိယတွေပါမလာဘူးလား။ငါနေတိုင်းအာဟုသူတက်နေတယ်လို့တွက်လိုက်ပါအာဟုသူတရားတွေစိတ်မှတက်မနေဘူးလားအေးအပြင်ကတော့တတိကတော်အထဲမှာတော့အာဟုသူတက်နေပြီဒါဦးဇင်းကတော့မသိဘူးတော့တရားဟောမှာပဲတရားငါဟောတယ်ပြောမနေဦးဇင်းကတော့ဟောမှာပဲဦးဇင်းကမှန်တယ်ထင်ပြောမှာပဲဘုနော်ဦးဇင်းကတတ္တိရှိတယ်မိုင်းမားတယ်လို့ဝန်ခံမယ်တတ္တိရှိတယ်မိုင်းမှန်တယ်လို့ပဲပြောမယ်တတ္တိရှိတယ်ဟောပြီလားအဲ့တော့တတ္တိလို့ခေါ်ပါတယ်တတ္တိဆိုတာမိုက်တာမဟုတ်ဘူးမိုင်းမားတယ်လို့ဝန်ခံရတာတတ္တိမှန်နေမှန်နေလို့ပြောရတာပါလေတတ္တိအေးတတ္တိရှိတယ်ဘာဖြစ်လို့တတ္တိရှိရလဲတရားအထုတ်ထားတယ်တရားနာထားတယ်တရားကျင့်ထားတယ်ပွားထားတယ်တနေ့တနေ့ပွားတဲ့စိတ်နဲ့မေတ္တာစိတ်နှစ်မျိုးပဲနေပါတယ်တနာတဲ့စိတ်ရဲ့ပွားတဲ့စိတ်ရဲ့မေတ္တာရင်တော့မှဂရုဏာတွေပါမလာဘူးလားအေးဦးဇင်းရဲ့စိတ်ကစိတ်ညီလို့ရံငေါ်လူတွေစိတ်ညီဆိုတာသိလားစံရီထွက်မဲ့နေရာကိုဘာခေါ်လဲတစိမ့်စိမ့်နဲ့ရှိမနေဘူးလားရှိပါအဲ့ဒီနေရာကရေကအမြင်နဲ့ထွက်မနေဘူးလားအေးဦးစင်းမလို့လင်းလို့ထားရင်အဲ့ဒီမေတ္တာဓာတ်ကအရင်နိုးပါလေနော်ဒါလှုပ်ဟောတာမဟုတ်လှုပ်ပြောတာအလကားပဲတဏီကုံနေတာတိတနာတဲ့စိတ်မေတ္တာစိတ်ကဖယ်ထုတ်လို့လည်းမရဘူးဓာကြီးကိုပဲဟိုခဏခဏကလည်းမိပြောက်လို့လည်းမရဘူးတနာတဲ့စီဩသာသနာတော်ကြီးကြွယ်တော့မှာပဲဆိုရင်လိုက်တာနော်ဩလူတွေဒီအာယုံကာမဂုံထူပြောလာပြီအဲ့တို့ကြောင့်ဘာသာတရားအလေးမထားတော့ဘူးအဲ့တော့ကာမဂုံနောက်လိုက်တော့ဒီသာသနာကြွယ်ရင်တော့ဒုက္ခပါပဲဆိုတဲ့စိတ်ကဒီစိတ်ပဲဖြစ်နေကြံနေချင်းကကိုယ့်အကိုပွားတယ်ဩဘာလို့မှပြောလို့မရတော့ဘူးငါလည်းဆွဲလို့မရတော့ဘူးကယ်လို့လည်းမရတော့ဘူးငါတောင်းဝန်ကြည့်ပြီဦးဇင်းတို့ယောဂီတွေဦးဇင်းတို့တရားပြတာဦးဇင်းနဲ့မကျင့်ရသေးတဲ့ယောဂီအစ်စ်တနေ့ကိုတနေ့ကို4500ရှိပါတယ်ယောဂီအစ်စ်အစ်စ်နော်နှစ်စဉ်အစ်စ်အစ်စ်4500ရှိဦးဇင်းတို့ဆရာလေးတွေဟန်နေအေးပြက်တာတနေ့ပတ်လုံးမနာဘာဖြစ်လို့လဲမေတ္တာကြီးလို့ဂရုဏာကြီးလို့စေတနာကြီးလို့ပါမေတ္တာဂရုဏာစေတနာဘာကြောင့်ကြီးတာလဲခင်ဗျားတို့ညံ့တာပဲဓမ္မရှိလို့တဲ့ဘာရှိလို့လဲဓမ္မအမလီခင်ဗျားတို့စိတ်ကအိမ်ရောက်နေလားမသိဘူးရောက်ပါဘူးခင်ဗျာ
တရားရှိမှမေတ္တာကြီးတယ်တဲ့ဟုတ်ပြီလားတရားရှိတော့ကိုလိုတရားမရသေးတဲ့ပုံကိုယ်တွေအတွက်တန်ត្រာရောက်တဲ့ကြမှာစိုးရင်ပြီးတော့သူတို့ကိုမေတ္တာမထားဘူးလားရသေးခြင်းနဲ့တနာတဲ့စိတ်ကောထားပါထားတယ်ကေတီနဲ့စိတ်ကောထားပါအဋ္ဌိစိတ်နဲ့ဦးဇင်းတို့တစ်နှစ်ပတ်လုံးတစ်နှစ်ပတ်လုံးတော့နေတာဘွာတွင်း3လကလည်း24နာရီထိအောင်ဆောက်ရှောက်ရတယ်ဆိုဘွာမကြွတည်ဘူးတရားစခန်းအနေနဲ့တောက်လျှောက်သွားနေတာနှစ်ပတ်လေပါလေဦးဇင်းတို့ဘက်ကသာသနာတော်ကြီးကိုစွန့်နိုင်တဲ့ဘက်ကဦးဇင်းတို့လက်မောင်းတစ်စုံကျူးစားပါတယ်ကိုအရေးကိုအရာကိုဝင်ဝိုင်းထဲမှာကိုလို့ရမယ့်အလုပ်ကိုကြက်ကြက်မမဆောက်ရှောက်ပြီးတော့တရားဓမ္မတွေကိုနှတ်တော့ချွေးတော့ကအစယူရတာအစအကုံအစွမ်းကုန်လုပ်ပေးတယ်စီးပါတာအစတုတ်ချင်တုတ်ပေးတယ်ချွေးထွက်တုတ်ပေးတယ်လက်မုံတစုံမျက်စွာဖျားရဲ့ကိုစားမေတ္တာကိဉ္စစေတနာကြီးကြီးနဲ့နှစ်စင်ကဲတင်နေပါတယ်ဒါဥစဉ်လို့ဆောင်းနေတာဟုတ်ပြီနော်အခုကတော့ဥစဉ်ကဆုံးမစကားပဲပေးနိုင်ပါတယ်တဲ့ကိုယ်စိတ်ကိုပညာပါမသိမီပညာပါသိရင်ဘလူးခိုင်းကြီးတရေဘုံကြီးပိတ္တာဘုံကြီးတိရစ္ဆာန်ဘုံကြီးတိရစ္ဆာန်ခန္ဓာကြီးသိုးတဲ့ဘဝကြီးကိုမရောက်အောင်ကေတင်ကြပါရှောင်ကြပါတင်ကြပါဒါနှုတ်တော်တယ်လိုက်နာတာမလိုက်နာခင်ဗျားတို့လုံးဟောပြီလားအေးအဲ့တော့ရာဂဒေါသချုပ်ဖို့ဟာနံပါတ်1ကသိတဲ့အခါမှာဟာရိခန္ဓာကိုကြီးကြိုက်ခဲ့တဲ့ဒေါသချုပ်ဖို့ဟာတော့ခင်ဗျားတို့မဖြစ်မနေကြိုးစားရလိမ့်မယ်ဘယ်မူနေချင်းချင်းဘယ်ဆရာနေချင်းချင်းဘယ်နေရာမှာပဲကျင့်ကျင်တဲ့အသေးတတ်ဖို့လိုပါတယ်။ဘာလို့လဲ?သူကသူဘာမူတွေညာမူတွေမသိဘူး။နော်ဥစဉ်ပြောတာအသေးတတ်ဖို့ပဲ။ဟောပြီနော်။ခိုးဆရာကောင်းတာမကောင်းတာဥစဉ်မပါဘူး။ခိုးနီးဒီနီးမပြောမပါဘူး။အသေးတတ်ဖို့လိုတယ်။ပြီးတဲ့ကြီးအသေးတတ်ပြီလား။ကောက်ကိုစေ။တရားမှာတော့မသေးကြဘူးလား။မဲမပေါက်ပဲနဲ့မဲမနိုင်ဖ ೇನೆ ပေါက်တာကတော့အောင်ပါလေသိမဲပဲဟုတ်ပြီနော်အေးအဲ့တော့အသေးတက်ချင်ရင်တော့အချားမှလည်းလိုက်ရှာပါဦးသိရှိမှတော့ဆရေစကန်းဝင်နိုင်အောင်ကြိုးစားပါဟုတ်ပြီနော်အသေးတက်အောင်ပြပြီမယ်ဒါပြင်ရာဂဒုဒ္ဒခဏလို့အကျန်းသာဒုက္ခတွေချုပ်ရတဲ့ပုံကိုယ်တွေကြတော့ဦးသိရှိမှအချောသားဝင်ပြီးတဲ့ခါကြတော့ဟိုဘက်ကိုရှေ့ဆက်လျှောက်တဲ့ခါကြတော့မရောက်နိုင်တော့ဘူးအဲ့တော့ဥစဉ်ကမေတ္တာစေတနာနဲ့ပြောတယ်ခမရတို့မှာကလည်းသားနဲ့မယားနဲ့ဇီးပွားနဲ့နော်အဲ့လိုရှာနေတဲ့ဇာတိကလူကျင်နာကမဋ္ဌိဖို့ရီလူကျင်ညာတာနိဗ္ဗာန်ကြီးလူကျင်ညာတာလက္ခဏာတွေဉာဏ်စီတွေမတက်ချင်ဘူးလားတက်ချင်ပါတယ်တက်ချင်တယ်ဟောပြီနော်တက်ချင်တော့ခမရတို့ဗဏ္ဍရက်ပေးနိုင်တယ်10ရက်တလတနည်းပေးနိုင်လားမပေးနိုင်ဘူးအေးအဲ့ဒါကြောင့်မလို့ဒီဘက်ကြတော့အရိယာမဲ့တက်တော့အရိယာမဲ့တမာတိကိုရောက်ဖို့တမာတမာတိဖြစ်ဖို့အ ਨੇ ဆုံးပထမဇန်နဲ့တူတဲ့တမာတိဖြစ်ဖို့တမာတိရတာတော့မှရင့်ကျက်ဖို့တမာရင်တွေဖြစ်ဖို့လိုပြီတဲ့အဲ့ဒီတမာရင်ရဖို့ဆိုတာကရေစစ်နဲ့တူတဲ့និဝရဏတရား၅ပါးကင်းပြီးမှရောက်မှာတဲ့အဲ့တော့တရားအထုတ်တဲ့ဒုက္ခရင်တွေကြော်ပြီးကြော်ပြီးတော့ဒီဘက်ကြတော့နော်တမာရီတက်ပြီးတက်တဲ့အခါကျတော့ဘာနဲ့သွားရှင်ရမလဲ။သားရှိရောက်၊သမီးရှိရောက်၊အလုပ်ရှိရောက်၊ဟိုရောက်ဒီရောက်၊ဟိုရောက်ဒီရောက်စိတ်တွေနဲ့မတိုးဘူးလား။မတိုးပါဘူး။အဲ့ဒါကိုသတ်ဘယ်နာသတ်သတ်ဘယ်သွားသတ်သတ်ဒီစိတ်ပဲတိုးမှာ။ဘယ်ရိတ်သာသွားသွားဒါပဲမတိုးဘူးလား။မတိုးပါဘူး။ဘာဖြစ်လို့တိုးတာလဲ။ကိုယ်စိတ်ထဲမှာကနိဝရဏတရားပါသွားလို့ဘုံကြီးရပေးတာလားကိုယ်စိတ်ထဲမှာပါသွားတာလား။ခင်ဗျားတို့ရေတောက်တော့အမော်အနေတွေရှိရင်တောက်မလားဒီ။ရည်စင်းနဲ့စစ်မတော့ဘူးလားအေးအဲ့ဒီလိုပဲအမောအနေနဲ့တူတဲ့နိဝရဏတရားတောရောက်တောင်ရောက်ဟိုတွေးဒီတွေးဟိုရောက်ဒီရောက်အတိတ်ရောက်အနာဂတ်ရောက်ပေါက်ကရရှောက်ရောက်နေတဲ့စိတ်တွေအဲ့ဒီစိတ်တွေနိဝရဏတရားတွေကိုမပယ်ရှားရသေးပဲနဲ့ဘယ်ယုံနာမှမမြင်ဘူးပရမတ်ယုံနာကြီးမြင်မှာမလားမမြင်ဘူးခင်ဗျားတို့အဲ့ဒီနိဝရဏတရားကိုကိန်းအောင်ကျင့်တဲ့အကျင့်မှန်သမျှဘယ်ဤသာသွားသွားဒါပဲဟုတ်ပြီလားအဲ့လိုမှမဟုတ်ဘဲနဲ့ပေါ်တဲ့စိတ်တွေရှောက်ရှုတိုင်းရပြီးမလားပြီးပါဘူးမပြီးတော့ဘာရှုမလဲဒီစိတ်ပဲအေးတရားကျင့်တယ်ဆိုတာမရှုပ်ဘူးရှင်းရှင်းလေးလူရင်းပြောရင်တတိမလွတ်ဘူးပဲဒါပဲကြိုက်တဲ့နီးတဲ့တော့
ကြိုက်တဲ့အကျင့်ကိုကျင့်ကြိုက်တဲ့ဣဒါသွားတတိမလွတ်ဖို့ပဲတတိလွတ်ရင်ပါခေါ်မလဲမောဟမောဟကိုင်ရာဂဒေါသတွေပါမလာဘူးလားအနေမော်တွေထမလာဘူးလားအေးဥစဉ်ရှိရအချောသားလွတ်လိုက်တယ်အချောသားပြီးတဲ့ခါကျတော့အင်းကျတော့ဥစဉ်ရှိတဲ့နောက်တစ်ခါလာစရာမရှိဘူးဝါတွင်းကလည်းမလာနိုင်ဘူးမလာနိုင်တော့အဲ့ပုဂ္ဂိုလ်တွေဘာဖြစ်လဲဆိုတော့နော်ဘယ်လိုလျှောက်ရမှာလဲဘယ်လိုလဲညာလိုလဲနဲ့ဇဝေဇဝါဒီဦးစင်းကသေးသေးချာချာရှင်းပြတာတော့မှရောင်းလဲလဲမသိဘူးဟုတ်ပြီလားအဲ့တော့လူရင်းတစ်ခုတည်းမှတ်ထားတရားကျင့်နေဆိုတာသတိမလွတ်တန်ထားတဲ့အလုပ်တစ်ခုတည်းပါဟုတ်ပြီနော်ရှင်းရှင်းလေးဘယ်မူနဲ့ထားတာဘလို့ထားတာနာသီဝထားတာဗိုက်ထားတာဘယ်ကမဏနဲ့ထားသတိမလွတ်ဖို့ပဲဟိုလိုရှိတယ်ဒီလိုရှိတယ်မသိဘူးသတိမလွတ်လို့ပဲတတိထားဘောကလွယ်လွယ်နဲ့ရပါမလားမရပါဘူးဝရိယစိုက်ထားမှရမယ်မဟုတ်ဘူးလားဝရိယရှိမှတတိရှိမယ်ဝရိယကလည်းထားခြင်းလို့ထားတာမဟုတ်ယုံကြည်မှထားမှတဲ့တရားရှိမှတရားဘူတဲ့တရားအပြော့နဲ့မရဘူးဝရိယဘူဝရိယအပြော့နဲ့ရမလားမရပါဘူးတတိဘူတတိပြော့နဲ့ရမလားမရပါဘူးတရားဝရိယတတိကြီးမားတဲ့အာကောင်တဲ့အဲ့ဒီတရားဝရိယတတိမျိုးမွေးနိုင်မှတရားရမယ်ဘယ်ရိတ်တာသွားသွားဘယ်တော့တဲ့သွားသွားမြေကြီးတွေပဲတူးနေနေအဲ့ဒီတရာဝရိယတတိသုံးချက်ကလည်းတဲ့မွေကဖားကိုကြိုက်တော့လွတ်သလားလွတ်ပါဘူးခင်ဗျာအေးစိတ်ကိုတတိဝရိယသဒ္ဓစေတသိက်သုံးလုံးကမလွတ်တမ်းအုပ်ချုပ်ပြီဆိုရင်အဲ့စိတ်ကကမ္မထမ်းမှာတီးမနေဘူးလားတီးနေပါဘူးကြိုက်တဲ့ကမ္မထမ်းအရာကိုတမာဓိလို့ခေါ်ပါသည်ဟုတ်ပြီနော်တရားအားထုတ်တယ်ဆိုတာနီးတွေဟိုဟာတွေဒီဟာတွေဘေးချိန်လိုက်ပါသဒ္ဓဝရိယတတိတမာတိအဲ့ဒီစေတသိက်လေးလုံးကစိတ်ကိုခိုင်ခိုင်မြဲမြဲမလွတ်တမ်းမအားတမ်းမနာတမ်းတတိငါခဏိကအနည်းဆုံး9နာရီ10နာရီလောက်ကိုပြောတာမအားရင်9နာရီအားရင်10နာရီအဲ့ဒီခဏကိုရတဲ့တမာတိကိုခဏိကတမာတိလို့ဦးစင်းကသမုတ်တယ်ဟောပြီနော်ခဏိကခဏလေးပါဆိုမြေတောင်တခါလက်တလွဲလည်းမရဘူးအဲ့ဒါကိုအဲ့ဒီခဏကသုံးမရဘူးဘာဖြစ်လို့လဲအင်္ဒြေမပါလို့ဟောပြီနော်ခဏိကသမာဓိဆိုတာအင်္ဒြေမပါရင်ရပါမလားအေးဝရိယဣန္ဒြေတတ္တဝရသတ္တဣန္ဒြေဝရိယဣန္ဒြေတတ္တဣန္ဒြေသမာဓိဣန္ဒြေအဲ့ဒီအင်္ဒြေ၄ပါးမပါဘဲနဲ့ရတဲ့တရားဆိုတာကတော့ဘုရားဟောတဲ့တရားမှတော့မဖြစ်ဘူးအဲ့တော့တရားထုတ်တယ်ဆိုတာဘာလို့တာလို့မေးရင်တရားဝရိယတတိသမာဓိအဲ့ဒီစေတသိက်၄လုံးကစိတ်ကိုမလွတ်တမ်းကိုယ့်ရဲ့တခဏဆိုတဲ့9နာရီ10နာရီ12နာရီ15နာရီအဲ့ဒီတခဏအတွင်းမှာမြဲအောင်လုပ်နေတဲ့အလုပ်ကိုတရားအားထုတ်တယ်လို့ခေါ်ပါတယ်ဟုတ်ပြီလားဒါလေးပဲအဲ့ဒါဟိုမူလဒီမူလဘာလဲလျှောက်ပြောဘာမှမဟုတ်တာပဲဦးစည်းကြီးကထွက်သွားတဲ့အခါကျတော့ဟိုပြောဒီပြောဦးစည်းကတော့လာတယ်အရှင်မြတ်ကတမာတိချုပ်ကြီးတယ်ဟာဦးစည်းကြီးကအချောသားဝင်ထွက်သွားတဲ့ပုဂ္ဂိုလ်ကဒါမှားတယ်လို့ပြောတာနော်အရှင်ဘုရားတဲ့အရှင်ဘုရားရဲ့ကြည်စင်ကြီးကတမာရီချုပ်ကြီးဆင်းဦးစင်းကရည်ရဲ့ဩဘယ်လိုဒီဖြစ်ကုန်မလဲတခါတမပါဏာတိပါတော်သူ့အသက်ကိုတတ်ချင်တယ်ဒါပြင်မတတ်တော့ဘူးဆိုရင်တတ်ချင်တဲ့စိတ်ချုပ်ဝင်သွားဘူးလားအဲ့ဒါသီလချုပ်ခေါ်တယ်သီလစောင့်ထိန်ပြီးမိမိအာဟုသူတရားကိုချုပ်တာမဟုတ်ဘူးလားအာသီလချုပ်သီလနဲ့မချုပ်ရဘဲနဲ့တမာရီချုပ်လို့ရပါမလားတမာရီမချုပ်ဘဲနဲ့ပညာကူးရမလားအဲ့တော့အရှင်မြတ်ကြည်စင်ကြီးကတမာရီချုပ်ကြီးဟောအဲ့တော့ဦးစင်းကဘာမှမပြောတော့ဘူးဟောပြီနော်ဘယ်သူကိုမှဘာမှပြောလို့မရတော့ပါဘူးကိုယ်ကိုကိုယ်တာလွတ်အောင်ထွက်ကြပါဟောပြီလားမကောင်းမှုတွေအကျိုးပေးတဲ့အချိန်မှာမကောင်းကျိုးတွေဖြစ်စေတဲ့အကြောင်းတရားတွေရှည်တန်းရောက်လာပြီဟောပြီလားပြည့်ချိန်တန်လဲအခါမှာမဖြစ်ပင်နဲ့ဖြစ်ပြီတကယ်တို့ပြုတ်တဲ့ပုံကိုယ်ကြီးရှည်တန်းတင်လာပြီအဲ့ဒီသဘောကြီးဆောင်လာပြီအခုကာမဂုဏ်ကြီးဟောအင်တာနက်တွေပါတယ် Facebook တွေပါမလာဘူးလားအပြစ်ချင်လို့ပေါ်လာတာဟောပြီလားဒါဥစဉ်နည်းနည်းလေးအစပြောတာပါအများကြီးချက်ပေါ့ဟောပြီနော်အေးတက်တဲ့အချိန်မှာတက်အောင်ပြုတ်မဲ့ပုံကိုယ်ကြီးပေါ်လာပြီးတော့ရှင်သာရိပုတ္တရာရှင်မောကလုရှင်မသောကတ္တဗာတို့ပေါ်မလာဘူးလားအေးအဲ့လိုပုံကိုယ်ကြီးပေါ်လာပြီးသူ့အချိန်နဲ့သူပေါ်ကြတာပါဘဒုမမတာဝန်မရှိပါဘူးဟုတ်ပြီလားအပြစ်ဘ누구မှရှိတယ်လေကိုမှရှိပါသည်ဘ누구မှမရှိမလုံးနဲ့ကိုများတို့မှရှိဘာဖြစ်လို့လဲအိုတုံ
နာတုံးသေတုံးဟုတ်ပြီလားတွေ့တုံးဖဲ့တုံးကတ်တုံးဘုရုမာအပြစ်ရှိသလဲတို့လေးညွန့်သည်တည်းအပြစ်ကင်းရင်လားကင်းပါဘုရား၃ယောက်ပဲဖြည်းသည်ဟုတ်ပြီနော်အေးအဲ့ဒါကြောင့်မလို့စစ်ပါဟုတ်ပြီနော်အဲ့တော့လေးညွန့်သူများအထောက်ပံ့ဖြင့်အဘိဓမ္မာညာပွဲမှာခေါ်ကြတဲ့ဓမ္မနဲ့ราကတိုက်ပွဲအပြစ်မှာလဲဓမ္မနဲ့ราကနဲ့တွေ့လိုက်ဓမ္မနဲ့တိုက်ပါဟုတ်ပြီလားခန္ဓာဤနဲ့မှာလဲราကနဲ့တွေ့လိုက်ဘာနဲ့တိုက်မလဲဓမ္မနဲ့တိုက်ရင်ရှုံးသလားအောင်သလားราကနဲ့တိုက်တဲ့ပုဂ္ဂိုလ်စီရင်လားချမ်းသာလားစီရင်ပါဘုရားအေးအဲ့ဒါကြောင့်မလို့တို့လူကြီးသူနဲ့တကွာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားရှင်သက်တော်တည်းကြညံဘုရားဘာဘုရားလဲယုံနေတာခန္ဓာကဘုရားကတော့ပရိနိဗ္ဗာန်ပြုသွားပြီညံဘုရားတတ်တော်ထင်ရှားရှိသေးတယ်မြတ်စွာဘုရားတတ်တော်ထင်ရှားရှိသေးတာကိုနော်အချက်အကျောက်သတိတရားနဲ့ကိုယ်ွယ်ကြပါမိမိရဲ့တန်တရာရေးနောင်ရေးမာရာကနဲ့ဓမ္မနဲ့ရှင်းလိုက်ရင်ဓမ္မကိုနိုင်အောင်ကြိုးစားကြပါမိမိတို့စွမ်းသလောက်မြတ်စွာဘုရားရဲ့နောက်လိုက်နိုင်အောင်ကြင့်နိုင်ကြနိုင်အားထုတ်နိုင်ကြပြီးလင်အာသင်္ကရတ္တနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြင်ပေါ်ပြီးလည်းနိုင်ကြပါသည်ကုန်သတည်အာသီနေရေရဓမ္မပူဇာတည်းပွဲဓမ္မဒီဆိုရှင်ဒီလူတို့ပေါ်ရေးကြည့်ပြီးသားများဒီတော့တော့
Gracias.
ကျွန်တော်2ရက်ပြည့်3ရက်ပြည့်ရပါလေ။ကျွန်တော်5ရက်လည်းရ။မတ္တထမတ္တထမတ္တထတကကြီးတကကြီးမတ္တထ။အဲဟုတ်ပြီ။ဘာလို့ဆိုပုံပေါ်အောင်လို့ထိုင်မပေါ်တော့ဟုတ်ပြီ။ကတကယ်လို့ရှိတော့တကယ်လို့ရှိတော့လေတကယ်လို့ရှိတော့လက်ခံမယ်ရှိတော့ပြီလက်ခံမယ်ရှိတော့ပြီလက်ခံဒီကရရတယ်တဲ့တယ်ကဲကဲကိုင်နိုင်မယ်ပြီးမယ်ယူမယ်တကယ်လို့ယူမယ်ဘုဘကလည်းယူမယ်လေဒါကကဲကျန်နေလားပစ္စည်းပစ္စည်းဒီကမ္ဘာကြီးဆူဆူလို့ပြောရဲဆက်ကျန်တာဘယ်မှာလဲပစ္စည်းပြီးတော့ပြောရဲဒီကဆောဆောကတော့ဒီစမချမီလူတန်းမှုတွေကိုဆူတောင်းကြအောင်ဤတန်းမီပုံညာဤတန်းမီပုံညာအာသဝဲခယံအာသဝဲခယံဝဟံဟောတုဝဟံဟောတုဤတန်းမီဒါနံဤတန်းမီဒါနံနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဟောတုဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယနေ့ည၌ဤဓမ္မတရားတော်ကိုဟောကြားတော်မူသောဆရာတော်ဘုရားဤသာသနာပြုရာတွင်လိုအပ်သလိုအသုံးပြုနိုင်ရန်အတွက်ဘဝကမ္မဝိထုဒါနကိုတရားရှင်လန်းလူတန်းပါဤဤကောင်းမှုသည်ဘုရားတပည့်တော်တို့မိသားစုအားယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌ဆင်းရဲနှင့်ငြေကင်း၍လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းသောပန်းကောင်းသည်စင်စစ်မသွေဖြစ်ပါသည်တည်းလူရှင်များတောင်းတဲ့ဆုံးနဲ့ပြည့်ပြည့်ဝရရှိကြပါသည်ရည်စခွဲရောက်ပြီဟုတ်ပြီရည်စမချင်ဘူးနည်းနည်းကြံနေခဲ့ဥစဉ်သာသနာရဲ့အပြစ်မပြတ်သွားအောင်လို့ရည်ရှိမျောကိုပြီးတော့သာသနာပြုရင်ဆိုပြီးတော့ဥစဉ်ကတိုက်တွန်းတာပါဖြစ်အောင်လုပ်ကြပါဆိုပြီးတော့ဥစဉ်ကလည်းဘယ်တည်းနဲ့မှလည်းမခင်ဘူးဒါမှမယ်ဥစဉ်ကဘယ်မျောကိုချက်မှလည်းမပေါင်းမသိဘူးအဲ့တော့ကြောင့်ကိုဖြစ်ချင်တာကသာသနာတော်ဤဒကာမတွေမသိလို့ဒီနေ့လဲဥစဉ်ရွှေကွန်းဖာအာရီကိုဥစဉ်တကာတပည့်တွေသွားပြီးတရားပြတာဆရာတော်တဲ့အကြောင်းကြီးတွေဟောင်းလောင်းကြီးတွေအများကြီးပဲနော်လူပဲတမ်းပဲဆိုရင်ဦးစင်ဆရာတော်ကိုအားလားလူပဲကြောင်းနေကံနေအများကြီးပဲဗျာတဲ့ကြောင်းကြီးရတော့ဆောက်ပါတဲ့ဒါပြင်ဘုံကြီးမရှိဘူးချောင်းဦးကဦးစင်ရဲ့တရားပြတပည့်တွေကဖာအန်တို့ရွှေကွန်းတို့အဲ့ဒီဘက်ကိုသွားပြီးတော့လူဝင်းနဲ့တရားသွားပြကြသွားပြပြီးတော့အဲ့ဒီလူတောင်းတကြနေဒီမှာဘာသာသာသာနဲ့ဝေးပြီးတော့တော့ကြောင်းကြီးတွေဒီတိုင်းကြီးတွေကြံနေကြတယ်အခြားဘာသာတွေကဒုနိုင်ငံကိုမြို့တော့မယ်တို့နိုင်ငံမှာရှိတဲ့ဒုဘာသာဝင်တွေကဒီတိုင်းကြီးကြည်နေလို့မဖြစ်တော့ဘူးလို့ဦးစင်းဒီလိုမြင်ပါတယ်။ဦးစင်းအတွက်လောက်တာမဟုတ်ပါဘူး။သာသနာအတွက်လောက်တာပါ။သာသနာကိုအတွက်လို့ရင်ဘယ်သူကမှဦးစင်းတို့ဟိုမဆိုင်ဘူး။သာသနာနဲ့ဆိုင်ပါတယ်။ကိုလှူရင်ကိုစောက်ချော့ရင်ကိုကုသိုလ်ရမယ်။အဲ့ဒါကိုတော့ဖြစ်လေမလားလို့တော့အခုတော့ဒုံပန်းနေပါတယ်။မဖြစ်ရင်လည်းဦးစင်းရဲ့အစွမ်းကုန်ပါပဲ။ဖြစ်အောင်လုပ်မယ်လို့မဟုတ်ဘူးဖြစ်နိုင်အောင်တော့ကြိုးစားမယ်မဖြစ်ချင်တဲ့နေပါစေဦးစင်းကမြတ်စွာဘုရားနဲ့သာသနာကြီးဦးစင်းနဲ့ကြုံတဲ့အချိန်မှာပฏิပတ်သာသနာကဦးစင်းအစွမ်းကုန်ကြိုးစားတယ်ပရိယတ်သာသနာမြဲဖို့ဦးစင်းမတတ်နိုင်ဘူးအဲ့တော့တတ်နိုင်တဲ့ဘက်ကဒီလိုမျိုးကောင်းနေမလားလို့ဆိုပြီးတော့
ဥစဉ်ဥတ္တမောင်ဝင် IMBC နဲ့နိုးစော်တော့ तू อ่ะအတပြည့်လုံးဝဖျားဆိုလို့အဲ့ဒါနဲ့လှုပ်လိုက်တာပါဘယ်သူနဲ့မလှုပ်ချင်လို့ဟိုလူနဲ့မလှုပ်ချင်လို့ဆိုတာမပါပါဘူးဒီလိုရည်ရွယ်ချက်နဲ့ဒီလိုလှုပ်ချင်တယ်ဆိုရင်သာသနာအကျုံမျှော်ဖို့ပြီးတော့เนาะသာသနာကိုပဲကြည့်ပြီးတော့လှုပ်ကြပါလူကြည့်ပြီးတော့เนาะအအောင်မပြုတ်ပဲနဲ့အကယ်၍မိမိတို့ကူညီနိုင်တဲ့ဘက်ကသာသနာအတွက်ကူညီပါလို့ဦးဇင်းနှိုးဆော်ပါတယ်။ကဲအားလုံးရည်စဲချကြပါစို့။ဤတံပုံညပါကံဤတံပုံညပါကံသဗ္ဗတတ္ထာနံသဗ္ဗတတ္ထာနံအာစီမအာစီမမြတ်သောလူကိုမြတ်သောလူကိုအံ့ဥတော်မူတိုင်းသောအံ့ဥတော်မူတိုင်းသောရှင်သူမြတ်ဗျာရှင်သူမြတ်ဗျာဘုရားတပည့်တော်ဘုရားတပည့်တော်တပည့်တော်မတို့သည်ပဋ္ဌာန်းဒေသနာတော်ယပဋ္ဌာန်းဒေသနာတော်ယကမ္မပစ္စယောကမ္မပစ္စယောဝိပါကပစ္စယောဝိပါကပစ္စယောသုတ္တံဒေသနာတော်ယသုတ္တံဒေသနာတော်ယတတိစ္ဆသမုပ္ပတတိစ္ဆသမုပ္ပအကြောင်းကျိုးတရားတော်တို့ကြောင့်အကြောင်းကျိုးတရားတော်တို့ကြောင့်ကံကိုင်းအကျိုးကိုကံကိုင်းအကျိုးကိုယုံကြည်ပါ၏ဗျာယုံကြည်ပါ၏ဗျာကောင်းသောကံများဖြစ်ကြသောရတနာကုံစောက်တည်ခြင်းရတနာကုံစောက်တည်ခြင်းရှစ်ပါးသီလခံယူခြင်းရှစ်ပါးသီလခံယူခြင်းတရားဒေသနာတော်ကိုတရားဒေသနာတော်ကိုဒူတိလေးစားစွာဒူတိလေးစားစွာနာကြားမှတ်သားခြင်းနာကြားမှတ်သားခြင်းနဝကမ္မနဝကမ္မဝိထုတူရန်ခြင်းဝိထုတူရန်ခြင်းဤကောင်းသောကံတို့ကိုဤကောင်းသောကံတို့ကိုပြုလုပ်ပြီးပါပြီဗျာကိုယ်ကံတို့ကြောင့်ကိုယ်ကံတို့ကြောင့်ရရှိကြကုန်သောရရှိကြကုန်သောကုသိုလ်အကျိုးတရားတို့ကိုကုသိုလ်အကျိုးတရားတို့ကို31ဘုံ၌31ဘုံ၌ကျင်လည်ကျက်စားကျင်လည်ကျက်စားနေထိုင်ကြကုန်သောနေထိုင်ကြကုန်သောလုံးစုံများစွာလုံးစုံများစွာသတ္တဝါအပေါင်းတို့အားသတ္တဝါအပေါင်းတို့အားဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာအမြပိဝေပါ၏မြတ်ပြီးဝေခြင်းကိုမြတ်ပြီးဝေခြင်းကိုကြားနိုင်ကြ၍ကြားနိုင်ကြ၍ဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာသာဓုအနုမောဒနာဟောဆိုနိုင်ကြပါသည်ဂုံသတိဟောဆိုနိုင်ကြပါသည်ဂုံသတိကုသိုလ်ကုသိုလ်အမြအမြအမြယူရော